ဟုတ်နော်ဗီဒီယိုကတော့ဖွင့်လို့ရတယ်မဖွင့်လို့ရကိစ္စတော့မရှိဘူးနော်ဟိုကျွန်တော်နာမည်ကတော့အားလုံးဟိုတချို့ဟို YouTube မှာကြည့်ပြသူတွေကတီဗီတဲ့သူတွေလည်းရှိမှာကျွန်တော်နာမည်ကတော့ဇင်မင်းပိုင်ဆိုပြီးတော့ခေါ်တယ်ပေါ့နော်အခုကိုရီးယားမှာ PhD တက်နေတာအဲ့တော့ဟိုထုံးစံတိုင်းကျွန်တော်ရဲ့ဘာသာရက်ကကျွန်တော် PhD သုတေသနလုပ်နေတဲ့ဘာသာရက်ကဒီဟာနဲ့ဘာမှမဆိုင်ဘူးဟိုကျွန်တော်လေ့လာနေတဲ့ဘာသာရပ်ပါလေချောင်းနဲ့လမ်းပန်းဆက်သွယ်ရေးပေါ့နော်အဲ့တော့လေနေ control လုပ်တဲ့အပိုင်းတွေပါဒါပေမဲ့အဲ့တော့ဒီဟာကမဖြစ်မနေလိုလာတယ်အခုဒီခေတ်ကြီးမှာကျွန်တော်သူတင်နာလုပ်တဲ့နေရာမှာလည်းဒီဟာလိုအပ်လာတယ်အဲ့တော့အခြေခံသဘောတရားတွေလိုအပ်လာတယ်လို့ဟိုသူတင်နာလုပ်တဲ့အခါမှာဒီကောင်ကမဖြစ်မနေဟိုမဖြစ်တိတာတွေမှာလိုအပ်လာတခြားနိုင်ငံမှာတကယ်လို့ဟိုဒီဟာညီမတွေလည်းတကယ်လို့တခြားနိုင်ငံမှာចောင်းတက်တာဖြစ်ဖြစ်ဒီကောင်မဖြစ်မနေခဏနေဘာဘယ်နေရာမှာလိုအပ်လာလဲဆိုတော့ကျွန်တော်တစ်ချက်ပြန်ပြီးတော့ပြောမယ်ကျွန်တော်ကတော့အခုသူတင်နာလုပ်တဲ့နေရာမှာလိုတယ်တချို့ကကြတော့ဒီဟာဟိုကုမ္ပဏီရဲ့အခုနောက်ပိုင်းဒီနိုင်ငံသားမှာရှိတဲ့ကုမ္ပဏီရဲ့ဒီလုပ်ငန်းတွေတော်တော်များများသူတို့ရဲ့လုပ်ငန်းတွေမှာဒီဟာကိုဒီ machine learning တို့ AI တို့အသုံးချဖို့လုပ်လာတယ်အဲ့ဒါကြောင့်မို့ဒီမဖြစ်မနေလိုလာအဲ့တော့ကိုရီးယားမှာပဲကြည့်တယ်ဆိုရင်တော့မှာပဲအခုဒီမှာအရန်ကိုနာမည်ကြီးခေတ်စားနေတဲ့ဒီဘာသာရဲ့တက္ကသိုလ်တွေမှာဘာသာရဲ့နှစ်ခုရှိတယ်အဲ့ဒါဘာလဲဆိုလို့ရှိရင်ဒီ AI ကတော့ပိုဆော့တယ်ဒီ AI ပိုင်း AI ပိုင်းကိုလုံးဝဟိုဌာနအနေနဲ့လုပ်ပြီးတော့ပြီးအဲ့လိုမျိုးဟိုလောက်ကမယ်ဆိုပြီးတော့အစိုးရအနေပြီးတော့လေចောင်းတွေကိုပြောတာဒီတက္ကသိုလ်တွေမှာမဖြစ်မနေဒီ AI နဲ့ပတ်သက်ပြီးတော့လေ့လာရမယ်ပြီးရင်တခြားဘာသာရပ်တွေမှာလည်းဒီ AI အကြောင်းကဟိုအခြေခံအနေနဲ့လုံးဝ undergrad တွေမှာလည်းပါရမယ်အဲ့လိုပုံစံအနေနဲ့သတ်မှတ်ထားတယ်အဲ့လိုပါတဲ့တက္ကသိုလ်တွေကိုသူတို့အနေနဲ့အဲ့လိုအစိုးရအနေနဲ့အဲ့လိုအထောက်ပံ့နေလဲလုပ်တယ်ပြီးရင်ဟိုဘွဲရပြီးလို့ရှိရင်အလုပ်ကိုင်တွေပါလေပို့ပြီးတော့များလာအောင်သူတို့လုပ်ပြီးအဲ့တော့နောက်ထပ်ဘာရက်တစ်ခုကတော့ဒီ AI နဲ့မဆိုင်ဘူးဒါပေမဲ့နည်းနည်းတော့ဆက်ဆက်မှုတော့ရှိရဟို UAM ဆိုတာကြားဘူးလားမသိဘူးကျွန်တော်တို့ဟိုနောက်ပိုင်းကျရင်ဖြစ်လာလိမ့်မယ်ဒီကိုရီးယားမှာတော့အရင်ဖြစ်လာ Air Taxi ဆိုပြီးတော့လေဟိုဒီအရန်မမြင့်တဲ့ဒီလေချောင်းမှာအဲ့လိုမျိုးဟိုလေထဲမှာပြန်နေတဲ့အဲ့လိုမျိုးဟာလူတွေစီးလို့ရတဲ့ဟိုကျွန်တော်ဟိုမြေကြီးမှာတက်စီစီးတယ်လို့မျိုးလေအဲ့လိုမျိုးငှားလို့ရတဲ့အဲ့လိုတက်စီလေးတွေကိုအခုအရန်ကိုဒီမှာအရန်လုံနေအဲ့တော့အဲ့ဘာသာရက်ကလည်းဒီမှာအရန်ခက်စားနေဒါကတော့ဟိုဆက်လို့ပြပြတာပါနော်အဲ့တော့ဒီမှာကျွန်တော်တို့ Artificial Intelligence Machine Learning အခြေခံဆိုပြီးတော့ကျွန်တော်ကခေါင်းစဉ်တက်ထားတယ်ကျွန်တော်တို့ဒီဘာသာရက်နဲ့ပတ်သက်ပြီးတော့ဘာလို့ဒီလိုအဓိကတော့ကျွန်တော်တို့က machine learning အကြောင်းကိုပြောမှာဒီဟိုဟာဒီအတန်းอ่ะဗောနော်ဒါပေမဲ့ကျွန်တော် artificial intelligence ဆိုပြီးအရှိမတတ်တာပဲဘာလို့လဲဆိုရင်ကျွန်တော်အထူးသဖြင့်ကျွန်တော်မြန်မာနိုင်ငံသူတွေက machine learning ဆိုရင်ဘာလဲအဲ့လောက်ကြီးမသိကြအောင်ဟာ AI ဆိုလို့ရှိရင်အသုံးများတဲ့စကားဟိုတခြားနိုင်ငံတွေမှာလည်းအဲ့လိုပါပဲ AI ဆိုလို့ရှိရင်ပါဇက်တွေမှာအဲ့လိုမျိုးလုံးဝစွဲနေတာဗောနော်အထူးသဖြင့်အခုနောက်ပိုင်းဟို ChatGPT ရောဘာလို့ပေါ်လာပို့ပြီးတော့ဟိုဟာဖြစ်သေးတယ်တခုဆိုရင်အဲ့လိုပဲကျွန်တော်ရဲ့နေ့စဉ်ဘဝမှာဒီ AI နဲ့အဲ့လိုမျိုးဟိုအသုံးပြုပြီးတော့ခက်စားနေကြတယ်ဗောပြောနေကြအဲ့တော့ဟိုဒီနေ့ပထမဆုံးအတန်းမှာကျွန်တော်ဘာလုပ်မလဲဒီ artificial intelligence ဆိုတဲ့အသုံးလုံးအခေါ်ဟောဒီ machine learning ဆိုတဲ့ဒီအခေါ်ဟောနဲ့ဘယ်လိုကွဲပြားလဲဆိုတဲ့ဟာကိုအရင်တစ်ချက်ပြောရမယ်โอเคတစ်ချက်ကြည့်အောင်โอเคအဓိကတော့ကျွန်တော်တို့ဒီ artificial intelligence အကြောင်းဒီအခြေခံအနေနဲ့ကျွန်တော်ပြပြမယ်ဒီအသုံးလုံးလေးရပါလို့ပြောပြီးရင်ဟိုကျွန်တော် machine learning အကြောင်းကိုပြောမှာဆိုတော့ machine learning ရဲ့ဒီဥပမာလေးကိုသဘောတရားအနေနဲ့တစ်ချက်ပြပြမယ်ပြီးရင် machine learning ဒီအမျိုးအစားတွေကိုတစ်ချက်ပြပြမယ်ပြီး machine learning ရဲ့ဥပမာ code implementation ဆိုတော့ကျွန်တော်ဟို Python နဲ့ code ရေးရတဲ့အပိုင်းလေးတစ်ခုကိုကျွန်တော် internet ကနေပြီးခုနကမှဒီအကြောင်းအရာလေးထည့်ဒီနေ့ထည့်ပြောရင်ကောင်းမယ်ဆိုပြီးတော့ဥပမာအနေနဲ့ပဲပြောမှာပြီးရင်တော့နောက်အပတ်ကနေစနောက်အပတ်တော့မဟုတ်သေးဘူးနောက်ထပ်ဟို၄ပတ်မြောက်လောက်ကနေစပြီးတော့ကျွန်တော်တို့ဟိုအကောင်တကယ်ကုတ်တင်ရေးကြည့်မယ်အဲ့ဒီဟာကိုမသွားခင်မှာကျွန်တော်တို့နောက်အပတ်နေစပြီးဘာတွေလုပ်မလဲဆိုလို့ရှိရင်ကျွန်တော်အထင်မှာဒီဟိုတင်ချာအခြေခံလေးကိုကျွန်တော်ပြန်ပြီးတော့နှွေးပေးမယ်အဲ့ဒါကိုမြန်မာနိုင်ငံမှာကျွန်တော်တို့ဟိုအတန်းမှာတင်ခဲ့သလိုမျိုးဟိုတွက်ချက်တာအဲ့လိုမျိုးကအဲ့လောက်အရေးမကြီးဘူးသဘောတရားကိုဆက်ပြီးတော့ဒီ machine learning မှာဘယ်လိုအသုံးချလဲဆိုတော့အားနဲ့ပတ်သက်ပြီးတော့အဲ့လိုမျိုးပြပြပါနော်โอเคပြီးနောက်ထပ်အတန်းမှာဆိုရင်ကျွန်တော်တို့ Python အဲ့ခုနပြောတဲ့သင်ကြားအခြေခံလေးပြီးတော့ programming အခြေခံလာမယ် programming အခြေခံရှိမှသာလင်းကျွန်တော် machine learning ကိုကုတ်အဲ့လိုမျိုးရေးလို့ရမှာပေါ့နော်ကွန်ပျူတာကိုအလုပ်လုပ်ခိုင်းလို့ရမှာဘာလို့လဲဒါက machine ဒီမှာပါတဲ့ machine ဆိုတာအဓိကဒီ set ပေါ့နော် set ဆိုတာဒီမှာကျွန်တော် set လို့ဆိုပြီးရေးရပြီမယ်တကယ်ကြအဲ့ကောင်ကွန်ပျူတာတွေ ပြီးလို့ရှိရင်စိတ်ရုပ်တွေအဲ့လိုမျိုးဘယ်လိုပဲဖြစ်တွေးလို့ရတယ်ဒီ machine ဆိုတာနော် okay အဲ့တော့ဒီ artificial intelligence ရဲ့ machine learning ရဲ့ deep learning ရဲ့ဒီအခေါ်အဝေါ်လေးကဘယ်လိုကွဲပြားလဲဆိုတာကိုဒီနေ့ကျွန်တော်တို့ပြောရမှာဖြစ်တယ်အဲ့ဒီဟို PowerPoint ကကျွန်တော်အရင်ကကျွန်တော် YouTube မှာ share ရတဲ့ PowerPoint လေးတစ်ခုအဲ့ဒါကြောင့်နည်းနည်းလေးအောင်ကျွန်တော်ရေးရတဲ့အဲ့တော့အကြောင်းအရာလေးကကျွန်တော်နည်းနည်းစိတ်ထဲမှာကွဲပြားမှဖြစ်တဲ့အကြောင်းအရာလေးလည်းရှိတော့နည်းနည်းဟိုကျွန်တော်ပါဇက်နဲ့ပြောတဲ့အချိန်မှာဟိုနည်းနည်းဒီကောင်နဲ့စာနဲ့ကွာရင်လည်းကွာပဲဆိုရင်အခြေခံတော့ဒီအားပဲ။နော်အဲ့တော့ artificial intelligence ကပါလဲကျွန်တော်အားလုံးသိတဲ့အတိုင်းပဲမြန်မာလိုပါပြန်လဲဆိုရင်ဉာဏ်ရည်တုနော်ဉာဏ်ရည်တုကဘာပဲဥပမာစက်ပစ္စည်းတစ်ခုပဲဖြစ်ဖြစ်စက်ပစ္စည်းဆိုတာစက်ပေါ့နော်ဥပမာကွန်ပျူတာပဲဖြစ်ဖြစ်အားမို့ရှင်အားလုံးသိတဲ့အတိုင်းစက်ရုပ်တို့ဘာလို့ပဲဖြစ်ဖြစ်အဲ့လိုမျိုးမှာဒီလူသားတွေဆုံးဖြတ်ပုံမှန်လူသားတွေအဲ့လိုမျိုးဆုံးဖြတ်နိုင်တဲ့ကိစ္စတစ်ခုခုကိုစက်ကနေပြီးတော့ကွန်ပျူတာပဲဖြစ်စက်ရုပ်ကပဲဖြစ်ဖြစ်ဆုံးဖြတ်နိုင်စွမ်းရှိတယ်။အဲ့လိုမျိုးဆိုရင်ကျွန်တော်ကဘာလို့ခေါ်လဲဆိုရင်အဲ့ဒီကောင်ကိုအဲ့စက်ကိုနော်အဲ့ပစ္စည်း software လို့လည်းပြော software လို့လည်းပြောလို့ရတယ်။အဲ့ကောင်ကဒီဉာဏ်ရည်တုရှိတယ်သူမှာအဲ့လိုမျိုးနော်ဒါပေမဲ့ဟိုလူတွေလိုမျိုးအဲ့လိုမျိုးလူတွေရဲ့အုံနောက်ကကြတော့အဲ့လိုမျိုးဟိုအရာရာကိုဆုံးဖြတ်နိုင်စွမ်းရှိတယ်။ကိစ္စတစ်ခုထဲမှာပဲသူကဟိုဟာအဲ့လိုတသမတ်တယ်ဟိုတခုကိုပဲစူးစိုက်ထားတာမဟုတ်ဘူးနော်ဟိုနေစဉ်ဆုံးဖြတ်ချက်တွေအများကြီးပဲလို့မတူညီကွဲပြားတဲ့ဆုံးဖြတ်ချက်တွေကိုအဲ့လိုမျိုးအချိန်နဲ့တပြေးညီလူတွေကကြတော့ချလို့ရတယ်ဒါပေမဲ့ဒီ artificial intelligence မှာကြတော့ဘာလဲဆိုတော့သူ့ကိုကျွန်တော်တို့ကဟိုဆုံးဖြတ်ချက်ချနိုင်အောင်လှုပ်ထားပေးတဲ့အရာတစ်ခုပဲချနိုင်ဥပမာ software တစ်ခုကိုဒီ set တစ်ခုခုကဟိုကျွန်တော်ကဘာလုပ်တဲ့ဟာလဲဆိုရင်ဒီပုံလေးတစ်ခုပြမယ်ဒီကြောင်ပုံလားခွေးပုံလားပြလို့ရှိရင်အာဒီဆက်ကနေပြီးတော့ကြောင်လားခွေးလားဆိုတာဒီပုံလေးကကြောင်ဖြစ်တယ်ခွေးဖြစ်တယ်အဲ့လိုမျိုးဆုံးဖြတ်ပေးနိုင်တဲ့အရာတစ်ခုအဲ့လိုမျိုးဆိုရင်သူကအဲ့ဒါပဲလုပ်နိုင်တယ်တခြားအဲ့ဒါထက်ပိုပြီးတော့ဘာမှမလုပ်နိုင်အဲ့ဒါကြောင့်မို့ပဲဒီမှာတော့ကျွန်တော်မရေးတာပဲမယ်အဲ့အခေါ်ပေါ်ကျွန်တော်တို့ဘာလို့ခေါ်လဲဆိုရင်အဲ့ဒါတွေကို weak AI ဆိုပြီးတော့ခေါ်တယ်အားနည်းတဲ့ AI ဆိုပြီးတော့ခုနကလူတွေလိုမျိုးဆုံးဖြတ်နိုင်စမ်းအဲ့လိုမျိုးတင်မလားဟိုလုံးဝကိုအရာရာကိုအဲ့လိုမျိုးဟိုအရန်ကိုဟိုဆုံးဖြတ်ချက်တွေအရင်ကကျွမ်းကျင်တဲ့ခြားကျွန်တော်ရုပ်ရှင်တွေထဲမှာလိုမျိုးစိတ်ဥကာတွေကြည့်ဘူးတယ်မလားလောကလူတွေတိုင်းပဲအဲ့လိုမျိုးတနက်တွေနဲ့ပြည့်နေတယ်အဲ့လိုမျိုးဒီမှာလူအုံနောက်တိုင်းပဲဖြစ်လာပြီအဲ့လိုမျိုးဆိုရင်ကျွန်တော် strong AI ဆိုပြီးတော့ခေါ်တယ်နည်းနည်းအားကောင်းတဲ့အဲ့လိုမျိုး AI လိုမျိုးဒါပေမဲ့အဲ့ဒီအထီးကအခုလက်ရှိကအဲ့လောက်ကြီးမရောက်သေးဘူးကျွန်တော်ရဲ့ AI ကအဲ့လောက် level ထိရောက်ရင်လည်းရောက်လိမ့်မယ်ဒါပေမဲ့အဲ့ဒါကိုအဲ့လိုမျိုးထုတ်လာပြီဆိုရင်ဒါလုံးဝတည်မှာလားကျွန်တော်အမြဲပြောနေကြလူသားတွေကိုအဲ့လိုမျိုးအနေနဲ့ပြုနိုင်တဲ့အစင်တစ်ခုတည်းအဲ့လိုမျိုးရောက်လာနေတာပေါ့နော်ဒါပေမဲ့အဲ့လိုစိတ်ပူစရာမလိုတာကြောင့်ကျွန်တော်တို့တွေကအခုဟာ weak AI အဲ့ဒီစနစ်ထင်မှာပဲရှိသေးတယ်နော်ကျွန်တော်ဟိုမေကွန်းနေရတော့အခုကျွန်တော်လူများတော့အခုဒီမှာတော့ဒီတိုင်းတော့ဟိုမေးလို့မမေးနိုင်အောင်ပေါ့နော်ကျွန်တော်ပြီးရင်ဟို Telegram group လေးကိုကျွန်တော်ဒီကကူပေးနေတဲ့ညီမတယောက်ကဟို share ပေးလိမ့်မယ်နော်အခုဒီမှာတယောက်ကကျွန်တော်ဟို record meeting လုပ်ဖို့ဟိုဟာဖြစ်နေကျွန်တော်လုပ်ထားတာဆိုတော့နော်တက်ဟိုလုပ်เสียမလို့နောက်မှကျွန်တော် YouTube မှာပြန် share ပေးမှာဆိုတော့အမှတစ်ချက်ဟိုပြန်မြှုပ်ကြည့်လို့ရတယ်နော်โอเคအဲ့တော့ဒီမှာခုနဟို AI အကြောင်းကိုရှင်းမယ်လို့ထင်တယ်ပေါ့နော်အဲ့ဒါခြုံပြီးတော့ပြောရတာအရာရာစကားလုံးတစ်လုံးအဲ့လိုအရာရာအဲ့လိုမျိုးအုံနောက်ဉာဏ်ရည်တုရှိရဲ့ကိစ္စနဲ့ပတ်သက်ပြီးတော့အဲ့လိုမျိုးခြုံပြီးတော့ပြောတာသူ့မှာဟိုတိတိတန်တန်အဲ့လိုမျိုးအတိတ်ပဲကြီးอ่ะအဲ့လိုမျိုးကြီးဟိုကွဲပြားတည်တည်ချာချာအဲ့လိုမျိုးကြီးရှိနေတာမဟုတ်ဘူးနော်ကျွန်တော်တို့ဟိုပါဇက်နဲ့ပြောနေလား AI အဲ့လိုမျိုးဟိုနော်ဒါပေမဲ့အမှနောက်တစ်ခုအိဝါရတစ်ခုကျွန်တော်ဆင်းသွားမယ်ဆိုရင်ဘာရှိလဲဆိုရင်အခုဒီအတန်းအကြောင်းကိုပြောမယ်ဒီ machine learning ဆိုတာရှိတယ်ဒါမှတကယ်ပညာသားပါတဲ့အဆင့်ကိုရောက်တာခုနအဲ့လိုမျိုးစက်ပစ္စည်းတစ်ခုခုအဲ့လိုမျိုးကွန်ပျူတာတစ်ခုခုအရာတစ်ခုခုအဲ့လိုမျိုးပေါ့နော်အဲ့ကောင်ကအဲ့လိုဉာဏ်ရည်တုရှိလာနိုင်အောင်လုပ်ဖို့อ่ะရှိလာဖို့อ่ะဒီမိုးဖို့อ่ะကြလာတာမဟုတ်ဘူးသူ့မှာရလာဉာဏ်ရကျွန်တော်ကလူကပဲတစ်ခုခုလုပ်ပြန်သူ့ကိုတင်မေးရတယ်ပြောမယ်တင်ပေးရမဟုတ်ပေမဲ့ဟိုစေုပ်ကအဲ့လိုမျိုးတိလာအောင်ကျွန်တော်တို့ကလူတွေကလုပ်ပေးရတယ်လေဟုတ်တယ်မလားကွန်ပျူတာမှာကျွန်တော်ကုတ်ရေးရအောင်ပြီးရင်ကျွန်တော်လုပ်မယ်ဆိုတာလည်းအဲ့ဒါပဲအဲ့လိုမျိုးလုပ်ပေးရဲ့အဆင့်ကိုဘာလဲဆိုရင်ကျွန်တော် machine learning ဆိုပြီးတော့ခေါ်တယ်အဲ့ဒီ process ကြီးတစ်ခုလုံးစေုပ်ကိုအဲ့လိုမျိုးလေးလာနိုင်အောင်ဟိုတစ်ခုခုဉာဏ်ရည်တစ်ခုခုရှိလာနိုင်အောင်လုပ်တဲ့အဆင့်ကို process ကြီးကိုအဲ့လိုမျိုးဟိုနီးပြောမယ်နီးလန်းနေပေါ့အဲ့လိုလုပ်တဲ့နီးလန်းနေ process တွေအဲ့ဒါတွေကိုကျွန်တော်ကဘာလဲဆိုရင် machine learning ဆိုပြီးတော့ခေါ်တာဒီမှာပါတယ်ဒီမှာ machine ဆိုတာ set learning ဆိုတာကြောင့်သင်ယူခြင်းဘာသင်ယူတာဆိုအဲ့ set တို့ computer တို့စက်ရုပ်တို့အဲ့လိုမျိုးဘာပဲဖြစ်ဖြစ်အဲ့လိုမျိုးတစ်ခုခုကသင်ယူတာ ဘာလို့တင်ယူမှာဘာလို့တင်ယူမှာလဲဒီ artificial intelligence ဆိုတဲ့ဉာဏ်ရည်တုရှိလာဖို့အတွက်ကိုတင်ယူမှာတော့ပေါ့ဗျာ okay ပြီးနောက်တစ်ခုပါရှိလဲဆိုရင်အောက်မှာသွားပြီးဆိုရင် deep learning ဆိုပြီးတော့ရှိရယ် deep learning ကကြာတော့မှလုံးဝ machine learning ရဲ့အစိတ်ပိုင်းတစ်ခုတော့ပြီးလို့ရှိရင်ဒီနှစ်ခုကဘာကွဲပြားလဲဆိုတာကျွန်တော်ပြပြမယ်เนาะဒီမှာဘာ deep learning ကပို့ပြီးတော့နက်နက်နောနောနဲ့ဒီ machine learning ရဲ့ဟိုအပေါ်ယံမဟုတ်ပဲသူကကြာတော့ပို့ပြီးတော့နက်နက်ရှိုင်းရှိုင်းနဲ့ဟိုဒီကောင်မှာကျတော့ဘာတွေပါလောက်လာနိုင်ပြီလဲဆိုရင်ဥပမာ ChatGPT တည်ရမှာအမှပါ GPT ဆိုတဲ့ဟာဟို generative ဟိုpre bar ဆိုတော့ transformer ဆိုတဲ့ model တခုခုနပြောရဲကျွန်တော်ကအဲ့လိုလုတ်ပေးနိုင်တဲ့နီးလန်းတွေကိုကျွန်တော် model တွေဆိုပြီးတော့ခေါ်တယ်ပြီးရင်အဲ့ဒါကြောင့်ကျွန်တော်ပြပြအဲ့ဒါကခုန ChatGPT ဆိုတဲ့အဲ့မှာပါ GPT ဆိုတဲ့အနောက်ကဟာ model နော်အဲ့ machine learning model တခုအဲ့ machine learning model ထဲမှာသူ့ကိုဘာလို့ခေါ်လဲသူက deep learning model ဖြစ်တယ်သူ့ရဲ့ model ကပို့ပြီးတော့ရှုပ်တယ် machine learning ကကြောင့်အခုကျွန်တော်တို့ဒီဟိုအတန်းမှာလေးလာမဲ့ကောင်ကကြာတော့နည်းနည်းအပေါ်ယံလုံးဝအခြေခံသဘောတရားဖြစ်တဲ့ကောင်ကိုလေးလာမှာအဲ့ဒီကောင်ကိုလွန်သွားပြီဆိုလို့ရှိရင်ဘာဖြစ်မလဲဆိုအဲ့ဒီ model ကနေပြောနည်းနည်းဟိုပို့ပြီးတော့ဟို advance ပေါ့နော်ဟိုပို့ပြီးတော့ level မြင့်လာပြီဆိုရင် deep learning ကိုရောက်လိမ့်မယ် deep learning ကိုရောက်လာပြီဆိုလို့ရှိရင်လူတွေရဲ့အသုံးနေတယ်ကျွန်တော်ပြော natural language processing ဆိုပြီးတော့ခေါ်တယ်အဲ GPT မှာပါတယ်အဲ့လိုစာသားတွေပေါ့ပြောရမယ်ကွန်ပျူတာစာသားကိုလက်ခံနိုင်ပြီးတော့စာသားကိုပြန်ထုတ်ပေးတယ်အဲ့လိုပုံမျိုးတွေနောက်ဥပမာဟို dictionary လိုမျိုးတွေပဲဖြစ်ဖြစ်တကယ်ဟို Google dictionary တွေတုံးမူလားဒီ Google Translate တို့ပါတော့လေပြီးလို့ရှိရင်အခုနောက်ပိုင်းဆိုလို့ရှိရင်ဒီလိုဆက်လေးတည်ရမှာလားဟိုပါးစပ်နဲ့ပြောလိုက်တာတော့ကိုအဲ့လိုမျိုးဟိုအချိန်နဲ့တပြေးညီဘာသာပြန်ပြီးတော့ကိုနားထဲမှာအဲ့လိုမျိုးတခြားနိုင်ငံသားနဲ့ကိုနဲ့အဲ့လိုမျိုးဟိုသူကတခြားသူ့နိုင်ငံသားဘာစကားနဲ့တုံးနေပြီမယ်ကျွန်တော်နားထဲမှာတတ်ထားတဲ့နှစ်ချက်ကနေပြီးတော့ကျွန်တော်တို့ဘာစကားနဲ့ပြန်ပြောပေးရဟာအဲ့လိုပုံမျိုး model တွေရောက်လာပြီဆိုလို့ရှိရင်လုံးဝ deep learning ကိုဟိုလိုအပ်လာအောင်ပြီးရင်ဟိုနောက်ပိုင်းဟိုပြပကျွန်တော်ဟို image processing ဆိုပြီးတော့ခေါ်တယ်ဟိုပုံနေပေါ့နော်ပုံနေတွေကိုအဲ့လိုမျိုးဟိုခုနပြောတဲ့ကြောင်နဲ့ခွေးနဲ့လောက်ပဲခွဲခြားတာမဟုတ်တော့ဘူးပြန်ပါပုံတွေကိုဆွဲပေးနိုင်ပြီပုံတွေကိုအဲ့လိုမျိုးဆွဲလာနိုင်တယ်သူ့ပါသူကျွန်တော်ကစာရိုက်လိုက်တယ်မှာစာရိုက်လိုက်တယ်ဆိုပုံတွေဆွဲပေးလာဟုတ်တယ်မှာအဲ့လိုမျိုးကောင်တွေကဗမာလေးဆိုဒီ deep learning နဲ့မှာအဲ့လိုမျိုးလုံးဝအကျုံးဝင်နေရောနော်ဒီတိကိုတောင်းကြကျွန်တော်တို့ကခက်တယ်ကျွန်တော်ကိုယ်လည်းအဲ့လိုမျိုးကြီးဟိုကျွမ်းကျင်တဲ့အဲ့လိုမျိုးအဆင့်ကအဲ့လိုမျိုးမဟုတ်ဘူးခုနကျွန်တော်ပြောမှာကျွန်တော်လည်းဟိုလိုအပ်ချက်အတိုင်းဒီကောင်တွေကိုလေ့လာဒီလိုမျိုးကြီးရောက်လာပြီဆိုလို့ရှိရင်အဓိကကတော့ဒီ machine learning ဟို department ဆိုပြီး major ဆိုပြီးတော့ကျောင်းနေမှာခုနပြောရဲကျွန်တော်ပြောရဲဟာတွေလေတဲ့ပါအဲ့လိုမျိုးနေရာရောက်လာပြီဆိုလို့ရှိရင်တော့ဒီကောင်တွေတော်တော်ကြီးကိုတေးချတာဒီအထိကိုနားလဲလိမ့်မယ်အဲ့မှာဆိုလို့ရှိရင်ဟိုပုံမှန်ရှိပြီးသား model တွေမဟုတ်တော့ဘဲနဲ့အဲ့လိုမျိုးဟိုအစ်စ်တော့အဲ့လိုမျိုး AI model တွေ machine learning model တွေကိုပါကျွန်တော်တီထွင်လာနိုင်တယ်ကျွန်တော်ကပြောချင်တာကတော့ကျွန်တော်ဒီမှာရှိတဲ့ညီကိုဘယ်သူကမောင်နှမဘယ်သူဖြစ်မလဲမသိဘူးနောက်ပိုင်းတနေ့နေ့အဲ့လိုမျိုးကိုကဘယ်လမ်းကိုရွေးရတော့မလဲကျောင်းနေမှာအဲ့လိုမျိုးဟိုဘယ်မေးချောင်းရွေးရတော့မလဲပါလေဆိုရှင်ဒီလိုမျိုးကောင်တွေကျွန်တော်နည်းနည်းအကြံပေးခြင်းနဲ့လုံးဝလေအခုချိန်မှာပတ်စံလည်းအရန်ရအခုဟိုလုံးဝပတ်စံအရာဆုံးကိုပြောပါဆိုရင်ဒီလိုကောင်တွေကပတ်စံအရာဆုံးလာကြတွေပါလေโอเคအဲ့တော့ဒီနီလန်းလေးရောလုံးဝရှင်ခုနကျွန်တော် deep learning ကခုနပြောတဲ့ဒီ machine learning နဲ့ပေါ့ဆိုမယ်သူ့မှာနောက်ထပ်ထူးခြားချက်လေးတစ်ခုရှိတယ်ဒီ machine learning model တွေထဲမှာ deep learning model ကဘယ်လိုပုံစံမျိုးလဲဆိုရင်တကယ်လုံးဝလူတွေရဲ့အုံနောက်ကိုအဲ့လိုမျိုးသူ့ပါလာတဲ့ပုံစံအဲ့လိုမျိုး model လေးတွေလုံးဝသူ့ရဲ့ဖွဲ့စည်းပုံကဟိုတော့ကျွန်တော်ပြောတာဒီလို model တွေ machine learning model တွေကတကယ်ကြရင်လို့ပုံလေးတွေနဲ့အဲ့လိုရိုးရှင်းရှင်းလေးပုံဖော်လို့ရတယ်သူတို့တွေဟိုနောက်ပြီးမှကျွန်တော်ပြမယ်အဲ့ဒီမှာပုံဖော်ကြည့်ရင် deep learning ကကျွန်တော်လုံးဝလူတွေရဲ့အုံနောက်အတိုင်းအဲ့လိုဖွဲ့စည်းပုံတွေပေါက်လာနော်အဲ့တော့ပြောမယ်ဆိုရင်လူတွေတိုင်းစဉ်းစားနိုင်လာတယ်လို့အဲ့လိုမျိုးပြောချင်တာပေါ့နော်ဒါပေမဲ့လူတွေတိုင်းစဉ်းစားနိုင်တယ်ပြောတဲ့နေရာမှာအဲ့လိုလုံးဝ specific လုံးဝကိစ္စတစ်ရက်ကိုပဲနော်သူ့ကိုကျွန်တော်တို့တီထွင်တော့လှုပ်ထားတဲ့ကိစ္စကိုပဲလုပ်နိုင်တယ်အဲ့ထက်ပိုပြီးတော့မလုပ်နိုင်ဘူးနော်ဟုတ်ပါဘူးโอเคအဲ့တော့ဒီအတုံးသုံးကိုသဘောပေါက်မယ်လို့ထင်တယ်အဲ့တော့အဲ့ဒါကိုပဲကျွန်တော်ဒီမှာဒီလိုလေးပုံလေးနဲ့ကျွန်တော်ရှင်းပြ Artificial Intelligence ဆိုတဲ့ဟာထဲမှာ Machine Learning ရှိရပြောမယ်ဆိုရင်ဒီ Machine Learning နဲ့မဟုတ်ဘူးသူ့မှာတခြားဟိုဘာသာရပ်လေးတွေလည်းရှိသေးတယ်အကွဲလေးဒါပေမဲ့အဲ့ဘာသာရပ်တွေလည်းဘာလဲဆိုဒီ Machine Learning နဲ့ဆက်နေတယ်ဥပမာဘယ်လိုလဲကျွန်တော်တို့Physics ယူဘပေတာသိရမှာလားယူဘပေတာရဲ့ပြီးရင်သင်ချာရဲ့အဲ့လိုမျိုးရှိရဘာရဲ့နှစ်ခုကကျွန်တော်ကွဲပြားနဲ့သင်ရတယ်လေအကြောင်းမှာဟုတ်တယ်မလားဥပမာပြောမယ်ဆိုရင်အဲ့ဒါတွေမဟုတ် chemistry ဓာတုဗေဒဘယ်လိုပဲဖြစ်ဖြစ်ဒါပေမဲ့အဲ့လိုမျိုးကွဲပြားတင်ရဆိုရင်ယူဘဗေဒမှာတင်ချာမတုံးတာမဟုတ်ဘူးလေဟုတ်တယ်မလားတွက်ချက်မှုတွေကလုံးဝတင်ချာကိုအခြေခံတာအဲ့သဘောမျိုးနော်သဘောပေါက်ပြီနော် အဲ့တော့ဟိုဒီဘေးနောက်မှာရှိနေတဲ့ကွာ AI အကြောင်းနဲ့ပတ်သက်အခုနောက်ပိုင်းဆိုရင်ဘယ်လိုခေါင်းစဉ်မျိုးတွေပါလာလဲဆို Artificial Intelligence နဲ့မှာဟို AI နဲ့ပတ်သက်ပြီးဥပဒေတွေထုတ်လာကြပြီလေဟုတ်တယ်မလားကျွန်တော် internet ပေါ်မှာလေဟိုပုံနေပါတယ်ကိုလေဟိုကိုကပြောလို့ရှိရင် तू ကပုံထုတ်ပေးရဟုတ်တယ်မလားအဲ့ဒါနဲ့ပတ်သက်ပြီးတော့ဟိုတချို့ကတော့ copyright ညှိမှာပဲလေဆိုတယ်အဲ့လို copyright law တွေအဲ့လိုဘာတွေပါအစဒီခေါင်းစဉ်တွေမှာလည်းတို့ထည့်လာအောင်နော် Okay ပြီးရင်အဲ့ဒီမှာ machine learning ရှိတယ်ခုနကျွန်တော်ပြောလို့မျိုး machine learning နဲ့မှာ deep learning အဲ့လိုမျိုးရှိတယ်နော်ပြီးတော့ဒီမှာဟို artificial intelligence ဘယ်လိုမျိုးတိုးတက်ပြောင်းလဲလာလဲဆိုလို့ရှိရင်ဟို1950လောက်ထဲကနေပြီးတော့ဒီ artificial intelligence ကအဲ့လိုမျိုးဟိုတဖြည်းဖြည်းခက်စားလာမှာပေါ့စရင်အဲ့လိုမျိုးတွက်ချက်တယ်အဲ့လိုမျိုးလက်နဲ့ချတွက်ပြီးတော့အဲ့လိုမျိုးသင်္ချာအနေနဲ့အဲ့လိုမျိုးထွက်လာပြီနော်ကွန်ပျူတာကတော့အဲ့လိုမျိုးကြီးစွမ်းဆောင်နိုင်တဲ့အရာတော့အဲ့လိုမျိုးကြီးမရှိသေးဘူးအရန်ကြီးကိုနော်ဒါပေမဲ့အဲ့လိုမျိုးဟိုအထူးသဖြင့်အဲ့လိုပုံနေနည်းဘယ်လိုတွက်ရမလဲဘယ်လိုတွက်ချက်ရမလဲဆိုတဲ့ဟာတွေကိုဟိုဖန်တီးလာကြပြီအဲ့ချိန်တွေကနေပြီးတော့ဒါပေမဲ့1980 1990လောက်ဒီမှာအဲ့လိုကွန်ပျူတာလေးဟိုဖြစ်လာပြီးတော့ machine learning နဲ့အဲ့လိုမျိုးစပြီးတော့ကွန်ပျူတာကနေပြီးတော့ဟိုကိုပါကိုလူတွေရဲ့အကူအညီမပါအဲ့လိုမျိုးတင်ကြားလာနိုင်ပြီအဲ့လိုမျိုးနော်ပြီးလို့ရှိရင်2010လောက်လည်းရောက်လာတော့အရင်မကြသေးဘူးဒီဟာဆိုလို့ရှိရင်လုံးဝဟိုကွန်ပျူတာလုံးဝ performance တွေကလုံးဝကောင်းလာပြီကောင်းလာတော့ deep learning ဆိုပြီးတော့အဲ့လိုမျိုးအဲ့ကိစ္စတွေကိုပိုင်နိုင်တယ်ကွန်ပျူတာလုပ်နိုင်နော်အခုညီတို့ကျွန်တော်အားလုံးသိကြတယ်ညီမတွေအားလုံးသိကြတယ်ဒီ GPT တို့ပေါ့ဆိုဘယ်လောက်မှမကြသေးဘူးလေလွန်ခဲ့တဲ့2 နှစ်လောက်ကမှဟိုခေတ်စားကျွန်တော်လွန်ခဲ့2 နှစ်အဲ့ဒီ AI အတန်းတက်တုံးအောင်ဆိုလို့ရှိရင်အဲ့ model အကြောင်းကိုပြောနေပြီအင်တာနက်မှာအဲ့လိုမျိုးသူများဟိသုံးနိုင်အောင်အဲ့လိုမျိုးမလုပ်သေးဘူးအဲ့ဒီချိန်ကဆိုလို့ရှိရင်နော်အဲ့တော့အဲ့လိုမျိုးခေတ်စားလာနော် Okay ပြီးရင်အခုကျွန်တော်ပြောချင်တာနောက်တစ်ခု machine learning က data science ရဲ့အစိတ်အပိုင်းတစ်ခုပဲဖြစ်တယ်ပြောမယ်ဆိုရင်ခုနဒီပုံဒီ artificial intelligence ရဲ့အပြင်ဘက်မှာစက်ဝိုင်းတစ်ခုရှိရဲ့လို့အဲ့လိုမျိုးသဘောထားလိုက်ရအဲ့စက်ဝိုင်းကပါ data science ဆိုပြီးတော့ခေါ်လို့ရတယ်နော် data science မှာပါတဲ့ဟာ data ဆိုတာခဏနေပြော data ဟိုအဲ့လိုမျိုးနည်းနည်းရိုးတန်းတန်းသိကြတယ်နော်ပြီးရင်အနောက်အပိုင်း science ကdata ဆိုပြီးတော့ machine learning ကဘာလို့ data science အစိတ်ပိုင်းတစ်ခုပဲပြင်လိုက်ဆိုရင် machine learning ကခုနပြောရဲ့ set တွေကတင်ယူတယ်သူ့ဘာသူတင်ယူတယ်လေ့လာတယ်ဆိုပြီးတော့ကျွန်တော်ပြောရမှာလားဘာလို့ကြည့်ပြီးတော့ဘလို့တင်ယူရလဲဆိုရင်အဲ့ machine learning ကဒီ data ကိုကြည့်ပြီးတော့ဒီ set တွေကဒီ data တွေကျွန်တော်က data တွေကိုပေးရမှာခဏနေတော့ဒီ concept အကြောင်းကျွန်တော်ဟိုတိကျကျပြပြမယ်နော်အဲ့လိုရေးထားလာအဲ့ကြောင့် data science ရဲ့အစိတ်ပိုင်းတစ်ခုဆိုပြီးတော့ကျွန်တော်တို့ပြောတာအဲ့ data science ကိုကြည့်မယ်ဆိုလို့ရှိရင်သူကတော့ပို့ပြီးတော့နည်းနည်းဟို machine learning ထက်ဟို AI တို့ machine learning ထက်ပို့ပြီးတော့မှသူကဟိုပို့ကျပြနေရဲ့ဒီမှာဘာလဲဆိုရင်ကျွန်တော်က data science အနေ data science လုပ်တဲ့လူတွေကိုကျွန်တော်က company တွေမှာ data science လုပ်တဲ့လူကိုဘာလို့ခေါ်လဲဆိုရင် data scientist ဆိုပြီးတော့ခေါ်တယ်เนาะကျွန်တော်ကအခုဟို machine learning လုပ်တယ်ဆိုပြီးတော့ပြောရဆိုရင်အဓိကကကျွန်တော်ဖြစ်နိုင်တာကျွန်တော်က data scientist မို့လို့ machine learning လုပ်တာဖြစ်ဖို့များတယ်เนาะ Okay အဲ့တော့အရင်ဆုံးကျွန်တော်တို့က company တစ်ခုကိုဝင်သွားရင် data scientist တယောက်အနေနဲ့ company တစ်ခုကိုကျွန်တော်တို့ကအလုပ်ခန့်လိုက်ပြီအဲ့ဆိုလို့ရှိရင်ကျွန်တော်ကဘာလုပ်လဲရလဲဆိုတော့ဘာကိုအရင်ဆုံးလုပ်ရလဲအဲ့ကုမ္ပဏီမှာဖြစ်နေတဲ့ပြဿနာတစ်ခုခုဖြေရှင်းခြင်းနေတဲ့ပြဿနာတစ်ခုခုကိုအဲ့လိုမျိုးရှိရမှာပဲလေဟုတ်တယ်မလားအဲ့လိုမျိုးအနေနဲ့ကျွန်တော်တွေကဟိုပြဿနာတစ်ခုကိုကျွန်တော်တွေကခေါင်းစဉ်လေးအနေနဲ့ကျွန်တော်အရင်ဆုံးပြဿနာတစ်ခု problem statement ဆိုပြီးတော့ခေါ်တယ်အဲ့လိုမျိုးလုပ်လိုက်နော်ဥပမာအရိုးရှင်းဆုံးအနေနဲ့ပြောမယ်ဆိုလို့ရှိရင်ကျွန်တော်ဆိုရင်ကျွန်တော်ရဲ့ဟို major ကျွန်တော်ရဲ့ဘာသာရပ်မှာဒီAI တို့ data science တို့သဘောတရားတွေကိုကျွန်တော်အသုံးချကြတယ်အဲ့တော့ကျွန်တော်ဘာလုပ်ကြမလဲဆိုရင်အရင်ဆုံးကျွန်တော်ရဲ့ဟိုဒီကျွန်တော်လေ့လာတဲ့ဟိုဘာသာရပ်ထဲမှာလေ့လာနေတဲ့ဘာသာရပ်ဆိုတာတက်ဒီနယ်ပယ်ထဲမှာကျွန်တော်ဖြည့်ရှင်းခြင်းတဲ့ပြဿနာဘာလဲဆိုလို့ရှိရင်ကျွန်တော်ကိုရီးယားမှာဟိုJejuရှိရJejuမြို့လေJejuကျွန်းမြို့ပေါ့နော်အဲ့ဒီမှာဟိုJejuလေဆိပ်ရှိရကျွန်တော်လုပ်တဲ့အလုပ်တွေကလေဆိပ်နဲ့အများကြီးပဲသက်ဆိုင်တယ်ဘာလို့လဲဆိုရင်ဟိုကျွန်တော်လေချောင်းဘာသာရပ်ကိုယူတာဆိုတော့လေ PhD ဟိုဟာလုပ်နေတာဆိုတော့အဲ့တော့အဲ့လေဆိပ်မှာဘာဖြစ်လဲဆိုတော့လေဆိပ်ကနေတိုင်းအချိန်တိုင်းအဲ့လေဆိပ်ကအရန်ကိုကြက်တယ် လူတွေအမြဲပြည့်ပြီးတော့လေရင်ကအရန်အမြဲနောက်ကြတယ်ပြောလေရင်ကအမြဲနောက်ကြတယ်အဲ့တော့ဟိုဘာလို့နောက်ကြလဲဆိုတာကတော့ကျွန်တော်တို့ကဟိုဒီနယ်ပယ်ကမဟုတ်ဘူးဆိုရင်တော့မသိဘူးပေါ့နော်ဒါပေမဲ့ကျွန်တော်ကအဲ့နယ်ပယ်ကဆိုတာဘာလို့နောက်ကြလဲဆိုတာတော့သိတယ်ဘာလို့နောက်ကြလဲဆိုလို့ရှိရင်ဟိုအဲ့ဂျေဂျူလေးစိတ်ရှိနေပြောမယ်ဂျေဂျူမြို့ရှိနေတဲ့ဂျေဂျူကျွန်းပေါ့နော်အဲ့ဒီကျွန်းရှိနေတဲ့ကျွန်းရဲ့ဒီပထဝီအနေထားအရန်ကိုတခြားလေစိတ်တွေတခြားဟိုမြို့တွေနဲ့မတူဂျေဂျူရဲ့အဲ့ကျွန်းရဲ့အလယ်မှာဘာရှိလဲဆိုရင်အဲ့လိုမျိုးတောင်ကြီးအကြီးဟာလာတောင်ဆိုတဲ့အဲ့လိုမျိုးရှိတယ်နော်အဲ့တော့အဲ့ဒီတောင်ရဲ့ဟိုအဲ့တော့လေစိတ်ကလည်းအဲ့တောင်နဲ့အဲ့လိုမျိုးနီးစက်နေဘာလို့ကျွန်းဆိုတာတိတ်တိတ်လေးကိုဘယ်လိုပဲဖြစ်ဖြစ်ဟုတ်တယ်မအဲ့တော့လေစိတ်ကလည်းတောင်နဲ့နီးရဲ့နေရာမှာအဲ့လိုမျိုးစောက်ထားတာဟိုအဲ့တော့လေကဘယ်လိုဖြစ်လဲဆိုတော့ကျွန်တော်ပုံလေးနဲ့ပြတယ်哦，OK， အဲ့တော့ဒါဂျေဂျူချုံးဆိုပြီးတော့ထားလိုက်ဒီနေရာမှာအဲ့လိုမျိုးတောင်ကြီးအဲ့လိုမျိုးအကြီးလူကြီးရယ်လေစိတ်ကဒီနားမှာရှိရယ်လင်းပြေးလန်းနဲ့အဲ့လိုမျိုးဟောကျွန်းဆိုတော့ဗာပြက်ဒီဘေးနားပတ်ပတ်လေပင်လေဟွာရယ်ဆိုတော့လေတိုက်တယ်လေရမ်းတိုက်ဟုတ်တယ်မလားလေတိုက်တော့ဗာပြက်လဲဆိုတော့ဒီလေကပုံမှန်သူ့ဘာသူတက်တက်တိုက်ရင်ကိစ္စမရှိဘူးအလင်းမှာဟိုတောင်ရှိနေတောင်လဲရှိနေရောလေကကျွန်တော်ဟိုရေစီးလမ်းကြောင်းလိုမျိုးပဲဗျာသိရမလားတခုခုရေစီးရဲ့လမ်းကြောင်းမှာအလင်းမှာကြောက်တုံးခံနေတာတို့ဘာလို့ဆိုရင်ဘာဖြစ်လဲဘေးကိုပတ်ပတ်လဲအဲ့လိုမျိုးသွားတယ်ဘေးကနေပြီးအဲ့လိုမျိုးကြွေသွားဟုတ်တယ်မလားလေလိုင်းနဲ့ရေလိုင်းနဲ့ဆိုတာအတူတူပဲအဲ့လိုမျိုးဟိုလေဆိုတာလည်းတကယ်ကြိုင်အဲ့လိုလိုင်းလိုမျိုးပဲသွားတယ်လေကဒီကတိုက်ဒီမှာတောင်ကခံနေရောတခါကျရင်တောင်အပေါ်ကနေကြော်သွားတခါကျရင်တောင်ပတ်ပတ်လဲကနေပြီးကြော်သွားတယ်အဲ့တော့အဲ့ဒီဟာပြဿနာမျိုးဒီနားကိုဒီဘက်ကိုပြန်ရောက်လာတဲ့ခါမှာလေကဒီနားကိုပြန်ရောက်လာတဲ့ခါမှာဘာဖြစ်လဲဆိုတော့လေကမူမမှန်တော့ဒီလိုမျိုးအဝိုင်းနေအဲ့လိုမျိုးလေကအဲ့လိုမျိုးတည်မလားဟိုပတ်ပတ်လေကတိုက်တယ်လို့မျိုးအဲ့လိုမျိုးဖြစ်ပြီးတော့လင်းကဒီနားနေဆင်းတဲ့ခါကျတော့ဒီမှာပြဿနာဖြစ်ကုန်အဲ့လေကဟိုလင်းကိုလုံးဝဟို effect ဖြစ်ကုန်အဲ့တော့လင်းတွေကနောက်ကျအောင်ဒါပေမဲ့ကျွန်တော်တို့ကဘာရှားလဲဆိုဒီလေကအမြင်အဲ့လိုနေတိုင်းအချိန်တိုင်းအဲ့လိုမျိုးတိုက်နေတာထက်သူ့မှာအဲ့လို pattern ရှိတယ်ကျွန်တော်အခုဒီမှာ pattern ဆိုတဲ့အသုံးနှုန်းအသစ်သုံးလိုက်တယ်နော်အဲ့ဒီဟာမြန်မာလိုကျွန်တော်တချို့အသုံးနှုန်းတွေကမြန်မာလိုပြောတာတော်တော်ကြီးကိုခက်လို့ pattern ဆိုတာဘာလဲဆိုရင်ဒီမှာဒီလေကကြတော့တချို့လတွေမှာအရန်တိုက်တယ်ဒီဘက်ကနေတချို့လတွေမှာဒီဘက်ကနေတိုက်တယ်တောင်လေတိုက်တယ်မြောက်လေတိုက်တယ်ဟုတ်တယ်မှာတချို့လတွေမှာသူ့ရဲ့ပထဝီအနေထားရအဲ့လိုမျိုးဒီဘက်ကနေတိုက်တဲ့လေဆိုရင်ပြဿနာမရှိဘူးဘာလို့လဲဆိုရင်လေကဒီဘက်ကနေကွာပြီးတော့လေစိတ်ကို effect မဖြစ်ဘူးဟုတ်တယ်မှာဒီဘက်ကိုရောက်သွားလို့ဟုတ်တယ်ဟုတ်အဲ့တော့ကျွန်တော်တို့ကဘာလို့လေ့လာခြင်းလဲဆိုတော့ဒီလေကဘယ်အချိန်မှာဘယ်အရက်ကနေတိုက်လဲပြီးရင်လေကဒီဘက်အရက်ကနေပြီးတော့အခုဒါဆိုရင်အရှိအရက်ကနေတိုက်တာအရှိရက်နေတိုက်တဲ့အချိန်မှာလင်းပြင်းမြတစ်နေ့ကိုလင်းဘလောက်လောက်နောက်ကျလဲလင်းဘဏ္ဍစီပဲစိုက်လို့ရတယ်အဲ့လိုမျိုးအနေနဲ့ဥပမာလေချောင်းလိုင်းကနေပြီးကျွန်တော်တို့ကခုန data scientist ကလေချောင်းလိုင်းကနေခန့်ထားတယ်ပဲထားအဲ့လိုမျိုးတည်ထားတယ်လေရဲ့ပြေးလန်းလေဘယ်က sorry လေကဘယ်ကနေဘယ်ရက်ကနေတိုက်လဲဆိုတော့ကျွန်တော်ကကြိုပြီးတော့ဖတ်မှန်လို့ရတယ်ဥပမာတရက်လောက်ပဲကြိုပြီးတော့ပဲဖြစ်အဲ့လိုမျိုးဆိုရင်ဘာလုပ်လို့ရလဲဆိုရင်နောက်နေ့အတွက်ကိုကျွန်တော်တွေက plan ဆွဲလို့ရတယ် strategy အဲ့လိုဟို plan ဆွဲလို့ရတယ်ဟုတ်တယ်ဟုတ်โอเคနောက်နေ့ကိုငါတို့တွေဒီမှာအရင်ရှေ့ရ data တွေအရာကြည့်ရတာဟိုဒီလိုပုံစံမျိုးလေတိုက်နေရဆိုလို့ရှိရင်နောက်နေ့မှာလင်းကဒီလောက်ပဲရနိုင်မှာပဲအဲ့ဆိုရင်ငါတို့တွေလင်းကိုများမထုတ်သင့်ဘူးဟုတ်တယ်မလားဥပမာလင်းကအဲ့လိုမျိုးထွက်လာပြီးတော့မှဒီနားရောက်တော့မှအကိုရောဟိုညီတို့မောင်တို့ညီမတို့တော့သိမှာမဟုတ်ဘူးလင်းကမိုးပေါ်ရောက်ပြီးတော့ဒီနားမှာမစင်းနိုင်ဘူးဆိုရင်ဒီလိုပြန်ကွေ့သွားတာတို့ဘာလို့လဲအဲ့လိုမျိုးအများကြီးရှိတယ်ဒီလေစိတ်မှာလင်းကဒီဟိုဘာလို့ပြေးလောင်ထိပြီးတော့မှပြန်ကွေ့ပြီးတော့ဟိုဟာဖြစ်တာပဲဖြစ်အဲ့လိုမျိုးဆိုလို့ရှိရင်ချက်ချင်းမစင်းနိုင်လို့ဆိုရင်လေထဲမှာပဲအဲ့လိုမျိုးဝဲနေတာလင်းကအဲ့လိုမျိုးအကြိုင်မဝဲနိုင်ဘူးဘာလို့လဲစီရောဘာလို့အဲ့လိုမျိုးရှိရအောင်မိုးပေါ်မှာစီလဲဖြည့်လို့မရအောင်အချိန်တိုင်းတာတခုတည်းပဲဖြည့်ရတယ်ဟုတ်တယ်မဟုတ်အဲ့ဆိုရင်ပြဿနာအများကြီးတက်နိုင်တော့လေချောင်းလိုင်းအနေနဲ့အဲ့လိုမျိုး data အဲ့လိုမျိုးဟိုအရာကိုနောက်နေ့ဟိုလင်းဘယ်နှစီးပဲဟိုစိုက်လို့ရမလဲဆိုတော့ကြိုပြီးတော့တည်ရတယ်ဆိုလို့ရှိရင်တို့တို့အကျိုးအများကြီးရှိတယ်။လင်းကိုလုံးဝဟိုမထွက်အောင်လုပ်လိုက်လည်းရတယ်။ဟုတ်တယ်ဟုတ်။ဘာလို့ဒီမှာအသက်အန္တရာယ်ရှိနိုင်တာဟုတ် ဟုတ်တယ်နော်အဲ့အကြောင်းကိုကျွန်တော်တို့တွေကအဲ့ခုနကပြောတဲ့ data ကိုကြည့်ပြီးအဲ့လိုမျိုးလေ့လာလို့ရတယ်ဟိုပြောရင်းနဲ့နည်းနည်းတော့ဒီဘက်ကိုအရန်ဆိုင်ပါအဲ့လောက်ကြီးကျွန်တော်မပြောချင်တယ် okay အဲ့ပထမဦးဆုံးအနေနဲ့ data scientist အတယောက်အနေနဲ့ဘာလုပ်ရလဲဆိုရင်ခုနကပြောဘာပြဿနာဖြစ်နေလဲနော်ဘယ်ပြဿနာငါဘယ်လိုဖြေရှင်းကျင်တာလဲခုနကဆိုရင်ကျွန်တော်အဲ့လေနဲ့ပတ်သက်လေနောက်ကျရဲဆိုတဲ့ပြဿနာကိုဟိုအဲ့လိုမျိုးဖြေပြီးတော့ကြိုပြီးတော့သိချင်တာအဲ့လိုမျိုးကျွန်တော်က data scientist အကြောင်းကိုချရေးလိုက်မှာ okay အဲ့ဆိုရင်အဲ့ဒီပြဿနာအတွက်ငါတို့ကဘယ် data ကိုလိုမလဲခုနဆိုရင်ဒီမှာဆိုရင်ဘယ်လို data မျိုးကိုလိုလောက်တယ်ထင်လဲအခုမိုးလေဝသ data ကိုလိုမယ်ဟုတ်တယ်ဟုတ်ကျွန်တော်အနေနဲ့နော်ဟိုမိုးလေဝသ data ကိုလိုအပ်တယ်ပြီးလို့ရှိရင်ဒီလေရင်ရဲ့ schedule data လို့ခေါ်ရပါတော့လေရင်နောက်နေ့မှာဘယ်နှစီးထွက်မယ်နောက်နေ့မှာဟိုလေရင်ဘယ်နှစီးထွက်မလဲလို့နော်ပုံမှန်ဟိုရှေ့မှာအဲ့လိုမျိုးအတွေ့အကြုံရလေရင်ဘယ်နှစီးဟိုလင်းထွက်တဲ့အစီအရဟိုဘလောက်နောက်ကျခဲ့လဲပြီးလို့ရှိရင်ဒီလိုလေအခြေအနေမှာဆိုလို့ရှိရင်ဟိုဘယ်နှစီးပဲစိုက်လို့ရလဲเนาะအဲ့လိုမျိုးတွေကိုကျွန်တော်တွေကဟိုဟာဖြစ်လို့ရတယ်ခဏနေအဲ့ process ကိုပြင်ပေးပြဒါတော့အရင်ရောဟိုနားမလည်သင်အရင်ရောစိတ်ထဲကိုမထားနိုင်ဘူးเนาะဒါရက်ဟိုတဖြည်းဖြည်းနဲ့လုံရင်နဲ့ဟိုတိသွားမယ်ကိစ္စရယ်ဆိုတော့ဟိုကျွန်တော် process တွေကိုပြပြတာပြီးလို့ရှိရင်အဲ့ data နဲ့ပတ်သက်ပြီးတော့ကျွန်တော်တွေဟိုတချို့ဟိုဒီ data ရလာပြီဆိုလို့ရှိရင် data အငြင်းလို့သူ့ရဲ့ဖြစ်နိုင်တာဘာလဲဆိုရင် data ရမတန့်ရှင်းဘူးကျွန်တော်အဲ့လိုမျိုးမကောင်းတဲ့အဲ့လိုမျိုးအတုံးလုံးနဲ့ပြောမယ် data ရညစ်ပတ်တယ်စစချင်းမှာရလာတဲ့အချိန်မှာတချို့ data တွေကကြတော့ဟိုလူတွေကလက်နဲ့ဖြည့်ရတဲ့ data တွေဥပမာမြန်မာနိုင်ငံမှာဥပမာဟိုကျွန်တော်ပြောပြမယ်အရင်လာကောက်တယ်လို့ဘာလို့ပဲပြောတာစားဝတ်ကြီးကင်လာပြီးတော့ဟုတ်တယ်မှာပြီးလို့ရှင်အာလူဘယ်နှယောက်ဒီမိသားစုမှာဘယ်နှယောက်နေလဲလက်နဲ့ဟိုဟာဖြစ်လိုက်တယ်တခါကျရင်အဲ့ data ကကြရင်တခါကျရင်မသိကြဘူးတခါကျရင်ဟိုလူဆိုတာအမားနဲ့မကင်းနိုင်ဘူးလေအဲ့လိုလက်နဲ့ဖြည့်ရဲ့အခါလို့ဘာလို့ဟုတ်တယ်တခါကျရင် data ကဘယ်ကနေလာခုနကျွန်တော်ပြောတာလူကနေပဲဓာတ်ရိုက်အဲ့လိုမျိုးဖြည့်ရဲ့တခါကျရင် data ကြောင့်စံစာတွေကနေပြီးတော့လာတယ်ဥပမာမိုးလေဝသ data ဆိုပြီးတော့သဘောထားနော်မိုးလေဝသတိုင်းတဲ့ကရိယာတွေလင်းပတ်လင်းမှာအဲ့လိုမျိုးရှိလိမ့်မယ်တခါလေကြောက်ရှင်အဲ့ဆက်ကဟိုဆက်ဆိုတာကလည်းအဲ့လိုမျိုးပဲတခါကျအလုံးမလောက်တာဖြစ်နိုင်ပြက်နေရလည်းဖြစ်နိုင်အဲ့အချိန်အခိုက်အတန့်လေးမှာနော်အဲ့လိုမျိုးပြက်နေရဆိုလို့ရှင်အဲ့ဒီအချိန်အတွက်ကို data မဝင်လာဘူး data မရှိဘူး data လွတ်နေအောင်နော်အဲ့လိုမျိုး data တွေပြောတာအဲ့လိုမျိုးအရန်အဲ့လိုပြီးရင်တော့အဲ့ data ဟိုကျွန်တော် machine learning လုပ်လို့ရှင်အဲ့ data ကတော့လုံးဝမဖြစ်မနေသိရမှာဆိုတော့ပြီးလို့ဟိုနောက်နေ့ကြာလို့ရှင်အဲ့ data တွေအကြောင်းတော့အသေးစိတ်ပြောပြမှာအဲ့ data ညစ်ပတ်တာတွေကိုရှင်းထုတ်ကြနော်ပြီးလို့ရှင် exploratory data analysis ဆိုပြီးတော့เนาะဟိုဒီdata analysis ဒီမှာ data analysis ဆိုပြီးကျွန်တော်ရေးရတယ်เนาะ data analysis data ကိုခွဲခြမ်းစိတ်ဖြာတဲ့အပိုင်းလေးအဲ့လိုမျိုးရောက်လာအောင်เนาะအဲ့ဒါဟိုဘာလဲဆိုတော့ဟိုပြီးတော့မှကျွန်တော်ဟိုလေ့လာရင်းနဲ့ပြပြမှာဆိုတော့ okay ဘယ်လိုပဲဖြစ်ဒီအပိုင်းညာတော့ machine learning နဲ့အဲ့လောက်ကြီးတော့မဆိုင်ဘူးဒီကဒါပေမဲ့အခု data scientist တယောက်အနေနဲ့လာမှာ machine learning ကြောင့်ဘာမှလာလဲဆိုဒီ model ကဝင်လာအောင်machine learning model เนาะဥပမာဒီထိကခုနကျွန်တော်ပြောလာတဲ့လောက်ထားတဲ့ကျွန်တော်ခုနပြောလို့မျိုးဟိုโอเคအဲ့မပြောသေးဘူးเนาะโอเคဒီအဆင့်မှာ machine learning လာတယ်ဒီအဆင့်မှာလည်း machine learning အဲ့လိုမျိုးလာတယ်ဒီအဆင့်ကကြောင့် machine learning model ကိုပြုလုပ်တာဒီအဆင့်ကကြောင့်အဲ့ model ကိုကျွန်တော်သုံးလို့ရအောင်ဟိုတခြားသူတွေကိုဖြန့်ဖြူးပေးတာเนาะဟိုကိုကဘယ်သူတွေကိုသုံးစေချင်တာလဲဥပမာဟို ChatGPT ဆိုလို့ရှိရင်တနင်္ဂနွေတကဘာလုံးကလူတွေ30ကျင်တော့အဲ့လိုမျိုးဖြန့်လာတယ်ဟုတ်တယ်မလားအဲ့လိုမျိုးဘယ်လိုဖြန့်လာလဲဆိုတော့ data scientist တယောက်အနေနဲ့အဲ့လိုမျိုးလဲစဉ်းစားအဲ့လိုမျိုးတွေပြောတာနော်အဲ့ဟိုကျွန်တော် machine learning လုပ်မယ်ဆိုလို့ရှိရင်ဒါပေမဲ့ machine learning လုပ်မယ်ဆိုရင်ဒီအရှိအပိုင်းတွေကိုကြော်ွားလို့မရအောင် machine learning လုပ်မယ်ဆိုပေမဲ့နော်ဒီအပိုင်းလေးကိုပဲငါတို့အဲ့လိုမျိုးလေ့လာလိုက်တာမဟုတ်ပဲねဒီကောင်းနေပါပါတယ်အဲ့ကျွန်တော်တို့ဒီအတန်းမှာလောက်ကမဲ့ဟာတွေကဒါတွေကိုပါကျွန်တော်ကအဲ့လိုမျိုးအတူတကွလေးလာတော့မှဖြစ်တယ်နော်ပြီးရင်ဒီအဆင့်ထိ model deployment ထိတော့ကျွန်တော်ရောက်မှာ model deployment ဆိုတာကျွန်တော်လုပ်ထားတဲ့ machine learning model ကိုဖုန်း application အနေနဲ့သုံးလို့ရအောင်လုပ်တာပဲဖြစ်နော်ဒါမှမဟုတ်ရှင်ကိုယ့်ရဲ့ company အတွင်းထဲမှာပဲသုံးလို့ရအောင်လုပ်တာပဲဖြစ်ဒါမှမဟုတ်အဲ့လိုတခြားသူတွေကိုဖြန့်ဖြူးချင်တာပဲဖြစ်အဲ့လိုမျိုးထိနော်အဲ့တော့အဲ့လိုမျိုးလုပ်ရှင်ကျွန်တော်တွေကဟို website အဲ့လိုမျိုးဟို coding ရေးတာပဲဖြစ်အဲ့လိုလုပ်လို့ရတယ်ပြီးရင်ဟိုဖုန်း application တွေရေးတာပဲဖြစ်အဲ့လိုမျိုးတွေလုပ်လို့ရတယ်နော်ဒါမှမဟုတ် computer application တွေရေးတာပဲဖြစ်အဲ့လိုမျိုးလုပ်လို့ရတယ်အဲ့လောက်ထိတော့ကျွန်တော်ရဲ့ဒီထိတော့သွားမှာတော့မဟုတ်ဘူးနော် okay ပြီးရင် data analysis ဆိုတဲ့အသုံးအနှုန်းရှိတယ် data analysis ဆိုတာကြတော့ဟိုရေဘူးရအဖြစ် ပြောရမယ်ဆိုလို့ရှိရင်ဒီ machine learning ဒီ model နှစ်ခုမပါတဲ့အရာကိုဒီ data analysis ဆိုပြီးတော့ခေါ်တယ် data science data analysis ဆိုတာလည်းပြောမယ်ဆိုရင်ဒီ data science အထင်းမှာပဲပါတယ်ဆိုပြီးတော့ပြောလို့ရတယ်နော်ဒါပေမဲ့အဲ့ဒီတကယ်တော့အဲ့ဒီ machine learning တို့ခုန data science တို့ data analysis တို့ပေါ့ဆိုတာတိတိကျကျကြီးဘယ်အရာဘာပါလဲဆိုတာကိုအဓိပ္ပာယ်ဖွဲ့ဆိုတာမရှိဘူး internet မှာမယုံရင်သွားရှာကြီး data science ဆိုပြီးရိုက်ကြည့် data analysis ပြီးလို့ရှိရင်သူတို့ရဲ့ difference သူတို့နှစ်ခုကဘာကွာခြားလဲပြီးရင် machine learning ကဘာကွာခြားလဲဆိုပြီးရိုက်ကြည့်တနည်းအားဖြင့်တမျိုးပြောကြတယ်အကုန်လုံးကလုံးဝ website အကြီးတွေတောင်မှပဲလေလုံးဝဟိုဒီလိုအကြောင်းတွေကိုအရန်ဟိုအရေးတကြီးနဲ့အဲ့လိုတင်ကြားနေပါလေဆိုရဲနေရာတွေတောင်မှပဲတနည်းအားတွေကမတူအဓိပ္ပာယ်ဖွင့်ဆိုချက်တွေကတချို့ကကြောင့် data analysis မှာရောလေဒီ machine learning process တွေကဒီ data analysis မှာပါတယ်ဆိုပြီးတော့ပြောကြတယ်တော့ပေါ့မနော်အဲ့ဟို data ကိုကဟိုတကယ်ကြရင်ဟိုအလုပ်တွေခေါ်လို့ရှိရင်အဲ့လိုနှစ်မျိုးအနေနဲ့ခေါ်ကြတာများတယ်အာ data scientist ဆိုပြီးတော့ခေါ်တဲ့ဟို company လို့ရှိသလို data analyst ဆိုပြီးတော့ data analysis လုပ်တဲ့သူကိုကျွန်တော်ကဘာလို့ခေါ်လဲဆိုရင် analyst ဆိုပြီးတော့ခေါ်တယ်ဟို sorry ANA LYST ဆိုပြီးတော့နော်ဒီကောင်ကကြောင့် scientist သိပ္ပံပညာရှင်အဲ့လိုမျိုး data သိပ္ပံပညာရှင်ဒါကြောင့် data analysis ကကြောင့်ဗာလေ data ခွဲခြမ်းစိတ်ဖြာသူအဲ့လိုမျိုးအဲ့တော့ဘယ်လိုပဲ data analysis ကိုကသွားမယ်အလုပ်ကင်သွားမယ်ဆိုရင်လေသိတာမှာဗာလေ machine learning ကိုသိရမယ်အဲ့ပြောမယ်ဒီ process ကြီးကိုက data science ပဲလုပ်လို့ data analysis ပဲလုပ်ဒီ process ကိုသိရမယ်တော့ဗာနော်အဲ့တော့ machine learning ကအဲ့လိုမျိုးမဖြစ်မနေသိရမယ်โอเคအဲ့တော့ဟိုနောက်ထပ်တစ်မျက်နှာကိုသွားမယ်ဆိုလို့ရှိရင်ကျွန်တော်ဗိုင်းစင်အခု machine learning အကြောင်း machine learning အကြောင်းကိုကျွန်တော်တေးချာချာသိတာဖို့ဆိုလို့ရှိရင်တေးချာချာနားလည်ခြင်းလို့ရှိရင်အတွင်းချာချာနားလည်ခြင်းဘာလို့လဲဒါဒီအောက်ဓာတ်လေးကိုအခြေခံသိတာဖို့လိုအပ်တယ်နော်သင်္ချာအခြေခံသင်္ချာကိုလုံးဝအဲ့လိုပိုင်ပိုင်နိုင်နိုင်အဲ့လိုမျိုးကြီးလုံးဝဟိုဘာသာရပ်တစ်ခုလိုမျိုးကြီးသင်ဖို့လိုတာတော့မဟုတ်ဘူးနော်သူ့ထဲမှာရှိတဲ့တချို့သဘောရတရားတွေ linear algebra တို့နော်ပြီးရင် probability တို့ပြောမယ်ဆိုရင်ပြီးရင်ဟို matrix တို့အဲ့လိုမျိုးកောင်းလေးနော်ပြီးရင် differentiation အဲ့စိတ်ပူကြမလို့ကျွန်တော်ဟိုဟာမှာကျွန်တော်တက်နိုင်ဆုံးအခြေခံလုံးဝကိုရိုးရှင်းရှင်းအရှင်းဆုံးဖြစ်အောင်လို့ကျွန်တော်ပြောကြည့်သွားမှာဖြစ်တယ်ပေါ့နော်ပြီးရင် statistic ပြောမယ်ဒီ probability က statistic ထဲမှာလည်းဆိုင်နေတယ်ပြီးရင် statistic ဆိုတာဒီကနေ့ကတော့သင်္ချာပဲပြောမယ်ဆိုလို့ရှင်နော်အဲသူတို့တွေကအမြင်နဲ့တစ်ခုနဲ့တစ်ခုကအဲ့လိုမျိုးဆက်နေကြ statistic ကကြောက်ပါစီးရင်အင်းပေါ့နော်အော်အဲ့ဒီအတုံးတော့ကိုလည်းမြန်မာလိုအတုံးတော့ကိုလည်းအဲ့လောက်ကြီးတော့သဘောမကျအောင်စီးရင်တင်ချဆိုပြီးတော့သူ့ကိုခေါ်တယ်နော်အဲ့တော့ဘယ်လိုပဲ statistic အကြောင်းကိုလည်းတချို့သဘောတရားလေးတွေကိုအဲ့လိုမျိုးလေ့လာမယ် machine learning အတွက်လိုအပ်တဲ့တချို့သဘောတရားကိုကျွန်တော်လေ့လာဆောင်မှဖြစ်တယ်ပြီးရင် computer programming ဒီကောင်တွေကသဘောတရားအနေနဲ့ machine learning ထဲမှာလိုတာအဲ့ဒီ computer programming ကကြတော့ဟို tools တစ်ခုအနေနဲ့လိုတယ်ဒီ machine learning ကိုအကောင့်ထဲပေါ်ဖို့ဒီ model တွေကိုအကောင့်ထဲပေါ်ဖို့ကျွန်တော်လက်တွေ့အသုံးချဖို့အတွက်ကိုကျွန်တော်တွေကကွန်ပျူတာမှာကွန်ပျူတာကိုဟိုအလုပ်ခိုင်းတဲ့ကုတ်တွေရေးရတယ်ဟုတ်တယ်မလားကွန်ပျူတာကျွန်တော်ကလက်နဲ့တွက်မှာမဟုတ်လက်နဲ့တွက်မယ်ဆိုရင်တော့ရတယ်နော်လက်နဲ့တွက်မယ်ဆိုရင်လည်းရတယ်ကွန်ပျူတာကို programming မသုံးမဲ့နဲ့နော်ဒါပေမဲ့လုံးဝလက်နဲ့တွက်တာလုံးဝအခြေခံဟိုတိတ်တိတ်လေးလောက်ပဲလုပ်လို့ရမှာလေနော်ဒါပေမဲ့အဲ့တော့ computer programming ကိုလည်းကျွန်တော်တို့အတူတူလေ့လာသွားမှာဖြစ်တယ် computer programming နဲ့မှာဘာလဲဆိုလို့ရှိရင် machine learning အတွက်ကိုအရန်ကိုကောင်းတဲ့အဲ့တော့ machine learning ဆိုတာနဲ့ဟိုလုံးဝခေါင်းထဲမှာတိလာစိတ်ထဲမှာတိလာတာဘာလဲဆိုရင်စိတ်ထဲမှာအဲ့လိုပေါ်လာတာအာ Python ဆိုတဲ့ programming ဘာသာစကားပြောမယ်ဆို Python ကဟို general programming language ဆိုပြီး machine learning အတွက်တီးတန့်အဲ့လိုမျိုးထုတ်ထားတာတော့မဟုတ်ဘူးအခုနောက်ပိုင်းအရန်သုံးကြတယ်နော်ဟို Python ကကြတော့ဟိုဘယ်ကိစ္စပဲဖြစ်ဖြစ်ဟိုတော်တော်များများအသုံးပြုကြတယ်ခုန website လုပ်တဲ့အခါမှာလည်း Python သုံးကြတယ်ပြီးရင်ဟို computer အဲ့လိုမျိုးဟို application တွေလုပ်တဲ့အခါမှာလည်း Python သုံးကြတယ်နောက်ပိုင်းကျတော့ data science တို့ဒီဟိုမှာ machine learning အတွက်ကိုဒီ Python ကပို့ပြီးတော့နာမည်ကြီးလာတယ်ဒီကောင်တခြားဟာတွေထက်နော်ဥပမာဟို website လုပ်တာတော့ဘာလို့ဆိုရင် Python မဟုတ်ပဲနဲ့တခြားဘာသာစကားမှာပို့ပြီးတော့ကောင်းကောင်းမွန်မွန်လုပ်လို့ရအောင်ရှိတယ်တခြားဘာသာစကားတွေရှိတယ်เนาะဒီ programming ဘာသာစကားမှာ Python မဟုတ်ပဲねเนาะဟိုဒါပေမဲ့ဒီ data science တို့ machine learning ဆိုပြီးတော့ရောက်လာပြီဆိုလို့ရှင်တော့ဒါမဖြစ်မနေ Python ပဲ Python တော့ရမယ်အဲ့လိုမျိုးပုံစံဖြစ်သွားအောင်เนาะအဲကြောင့်ကျွန်တော်တွေက Python လေ့လာသွားမှာဖြစ်တယ် Okay အဲ့ machine learning ဒီဥပမာတစ်ခုကိုကျွန်တော်ပြောပြမယ်နော်ခုနကျွန်တော်ပြောရင် model ဆိုတာဘာကိုပြောနေလဲဆိုရင် model ကအမျိုးမျိုးရှိ machine learning model ဆိုပြီးတော့အမျိုးမျိုးရှိဒီထဲမှာကျွန်တော်ပေးရတဲ့ဒီကောင်ကကြတော့ဥပမာ model တစ်ခုဒီဥပမာ model ကဘာ model လို့ခေါ်လဲဆိုရင်သူ့ကိုကျွန်တော်ရ neural network model ဆိုပြီးတော့ခေါ်တယ်နော်အတွင်းထဲမှာရှိတဲ့ကောင်မျိုးမစင်စားနဲ့အောင်ဒီ model ကဘာလုပ်လဲဆိုလို့ရှိရင်နော်ဟိုခွေးလားကြောင်လားကိုခွဲပေးတဲ့ model ကျွန်တော်တွေကဒီ model ဥပမာစိတ်ရုပ်ပဲဖြစ်ဖြစ်နော်ကွန်ပျူတာပဲဖြစ်ဖြစ် okay ကျွန်တော်ကသွားပြီးတော့သူ့ရဲ့ရှေ့မှာမျက်လုံးရှေ့မှာသွားပြီးတော့ဒီကြောင်ပုံလေးပြလိုက်တယ်အဲ့ဒါဆိုရင်သူကအာသာကြောင်ဖြစ်တယ်ဆိုပြီးတော့ပြောတဲ့ model လေးတစ်ခုခွေးပုံလေးပြလိုက်တယ်ဒါအဲ့ဆိုရင်ဒီစိတ်ရုပ်ကအာသာခွေးဖြစ်ပါတယ်ဆိုပြီးပြောပေးရ model အရန်ကိုရိုးရှင်းတဲ့ model အဲ့ထက်ပိုပြီးတော့ဘာမှမလုပ်နိုင်ဘူးနော်ဒီ model အရိုးရှင်းဆုံးနဲ့ကျွန်တော်စရမှာဟုတ်နော်အဲ့တော့ခုနပြောလိုမျိုးပဲခွေးပုံလေးပြလိုက်တော့ဒီမှာဒီ model ကခွေးဆိုပြီးပြောတယ်ကြောင်ပုံလေးပြတဲ့ခါကြလို့ရှိရင်ဒီမှာဒီနေရာမှာ input ဆိုတာကြတော့ကျွန်တော်တို့ဟိုထည့်တဲ့နေရာပေါ့နော်ပြတဲ့နေရာကျွန်တော်တို့သုံးတဲ့သူအနေနဲ့ဒီ model ကိုသုံးတဲ့သူအနေနဲ့ပြတဲ့နေရာ output ကကြဒီ model ကနေပြီးတော့ out ဆိုတာအထွက် in ဆိုတာအဝင်ဟုတ်တယ်မလားအဲ့တော့အဲ့ကောင်ကအထွက်လာအောင်လုပ်ပေးရဟာနော်အဲ့တော့ဒါ machine learning model ဥပမာလေးတစ်ခုရိုးရှင်းလေးဖြစ်တယ် okay အခုဘယ်လိုအလုပ်လုပ်လဲဆိုတာကိုပြောမယ်အဲ့တော့စိတ်ရုပ်တရားဒီလူတွေရဲ့အကူအညီမပါဘဲနဲ့ခုနလိုမျိုးခွေးလားကြောင်လားဒါမှမဟုတ်ရင်အဲ့တက်ပို့ပြီးတော့ကျွန်တော်တို့တွေကဟိုရှုပ်ရှက်ဖြစ်သွားအောင်ခွေးကြောင်တွေမဟုတ်ဘဲနဲ့တခြားတိရစ္ဆာန်တွေပြလို့လည်းရတယ်ဒါမှမဟုတ်ရင်ဟိုပုံပေါင်းစုံဘယ်ပုံပဲဖြစ်ဖြစ်ခွေးကြောင်တွေမဟုတ်ဘဲနဲ့လူပုံပြပဲဖြစ်ဒါမှမဟုတ်ရင်ဟိုမီးပွိုင်းပုံတို့လူကူးညင်းကြပုံတို့ဘယ်လိုပဲဖြစ်ဖြစ်အဲ့လိုဆိုအရန်ရှုပ်ထွေးတဲ့ model တစ်ခုဖြစ်သွားလိမ့်မယ်ဟုတ်တယ်မလားအဲ့တော့အတူတူပဲသဘောတရားအတူတူပဲအခုကတော့ကျွန်တော်ရိုးရှင်းအောင်ခွေးနဲ့ကြောင်တွေကိုပဲလှုပ်ထားတာအဲ့တော့ခွေးလားကြောင်လားကိုအဲ့လိုမျိုးဟိုနော်ဒီမှာဆိုရင်တရိတ်ဆန် okay so ဒီမှာတရိတ်ဆန်ဆိုပြီးပြောတာတရိတ်ဆန်ဆိုပြီးကျွန်တော်အရင်ပြောပြရနော်အဲ့လိုမျိုးတရိတ်ဆန်ဘယ်တရိတ်ဆန်လဲဆိုတာကိုခွဲခြားနိုင်မို့ဆိုလို့ရှိရင်အဲ့ခွေးအဲ့ဒီ model ကိုဒီအဲ့ဒီ model ကိုကျွန်တော်ကဘာလဲဆိုလို့ရှိရင်တရိတ်ဆန်ပုံနေအဲ့အခုဒီမှာတရိတ်ဆန်ပုံနေဆိုတာကျွန်တော် data တွေပေါ့နော် data လို့ခေါ်တယ်အဲ့ပုံတွေကိုလည်း data ဆိုပြီးတော့ခေါ်တယ်အဲ့ဒါတွေကိုအမျိုးမျိုးသူ့ပြရတယ်နော်ကျွန်တော်ဟိုဝေကင်းသားအဲ့လိုမျိုးဟိုခလေးလေးလိုမျိုးပဲအဲ့လိုမျိုးသူကလောကကြီးကိုအဲ့လိုမျိုးရောက်လာတယ်စသချင်းမှာတော့ဟိုဒီပုံတပုံသူ့ကိုပြအဲ့ခလေးလေးကိုကျွန်တော်ပြလိုက်တယ်ဆိုရင်ခွေးလာကြောင်လာပြတယ်ဆိုရင်သူကဘာမှန်းသိအောင်မှမဟုတ်သေးဘူးဒါပေမဲ့သူ့ကိုဘာလောက်ကလဲအဲ့လိုမျိုးအချင်းချင်းသူသိလာအောင်ခွဲခြားနိုင်အောင်ကျွန်တော်တွေကပြဟုတ်တယ်မလားအဲ့တော့ခွေးပုံပြရဆိုလို့ရှိရင်လေဒီတပုံနဲ့မဟုတ်ဘူးပုံစံမျိုးစုံဒီခွေးကအဲ့လိုမျိုးဟိုပုံစံမျိုးစုံမနော်ခွေးစားသမင်းစားနေတဲ့ပုံပြပဲဖြစ်ခွေးကစော်ကစားနေတဲ့ပုံပြနေရဖြစ်ဖြစ်ခွေးကအဲ့လိုညာဘက်လှည့်နေတဲ့ပုံဘယ်ဘက်လှည့်နေတဲ့ပုံအဲ့လိုပုံမျိုးစုံကိုကျွန်တော်တို့တွေကဟိုပြရတယ်အခလေးကိုဒီမှာခလေးနဲ့ဆက်နေရတော့ဟိုဘာလို့လဲဆိုလို့ချင်းအခုဒီ machine learning ဆိုတာလူရဲ့အုံနောက်ကိုအဲ့လိုမျိုးတူပါတာဒါပေမဲ့လူလိုမျိုးကြီးတော့အဲ့လိုမျိုးကြီးတော့ခုနအဲ့လိုမျိုးဟိုနည်းနည်းလေးတော့ကွဲပြားရရရှိရဘာလို့လဲဆိုလူဆိုတာလူရဲ့အုံနောက်ကကျတော့ဒီဆက်ထပ်ပိုးပြီးတော့ကောင်းတာဟုတ်တယ်မလားအဲ့တော့ဟိုအဲ့လောက်ကြီးဆက်လောက်ကြီးအဲ့လိုမျိုးကြီးအရင်တင်မေးစရာတော့မလိုဘူးပေါ့ဟုတ်တယ်မှာတချို့ပြဿနာတွေမှာဟုတ်ဒီမှာကျတော့အဲ့လိုမျိုးခွေးလားကြောင်လားကိုဒီ machine learning ဟိုဟာကိုကျွန်တော်တွေကပြရတယ်နော်အဲ့တော့အခုဒီမှာဆိုရင်တရိတ်ဆန်ပုံတွေကျွန်တော်က data လို့ခေါ်တယ်အဲ့လိုမျိုးပြတဲ့ပုံစံအဲ့ဒီပြတဲ့ဟာကိုကြည့်ပြီးဒီ model ကနေပြီး machine learning model ကနေပြီးအဲ့ကောင်ကိုကျွန်တော်လေ့လာတယ်ဒီပုံတွေထဲမှာနော်ဒီခွေးရဲ့မျက်လုံးလေးတွေကိုအဲ့လိုမျိုးဟိုကြည့်မယ်သူကအဲကြောင်ဆိုရင်ကြောင်ရဲ့မျက်လုံးလေးတွေကြည့်မယ်ကြောင်ရဲ့နေရွက်တွေကိုကြည့်မယ်သူ့ဘာသူလေးလာနော်အဲ့လိုမျိုးခွေးတွေကြောင်တွေအဲ့လိုမျိုးလေးလာနိုင်အောင်ကျွန်တော်တွေကဟိုလုပ်ပေးရလေးလာနိုင်အောင်လုပ်တယ်ဆိုတာဘာလဲဆိုတော့ကျွန်တော် data တွေကိုကျွန်တော်တွေကတွင်းပြရတာပြလို့ရှိရင်အဲ့ data တွေကိုသူကနေပြီးတော့ဟိုလေးလာနိုင်အဲ့ဒီ model ကနေပြီးတော့နော်လေးလာလို့ရှိရင်ဘာလဲလေးလာပြီဆိုလို့ရှိရင်သူကနေပြီးတော့ဟိုနောက်ဆုံးမှာဟိုအတိုင်းအတာတစ်ခုတည်းလေ့လာပြီးရဲ့အခါမှာဒီကျွန်တော်တွေကဘာလဲဆိုလို့ရှိရင်အုံနောက်လေးတစ်ခုဒီ model ဆိုခုနပြောညံရီတု AI အုံနောက်လေးတစ်ခုကျွန်တော်ရရလာအောင်အဲအုံနောက်လေးကိုဆက်ရုပ်ထဲထည့်လိုက်ပြီးဆိုရင်ဘာလုပ်လဲကျွန်တော်တွေကဒီမှာကြောင်ပုံလေးခုနပြလာတဲ့ပုံတွေမဟုတ်တော့ဘဲနဲ့လုံးဝအသစ်တွေခုနပြလာတဲ့ပုံတွေကမဟုတ်တော့ဘဲနဲ့လုံးဝဟိုကျွန်တော်အခုဒါဆိုလို့ရှိရင်ဘယ်ပုံပဲဖြစ်ဖြစ်သွားပြီးတော့ပြခွေးပုံဟိုမှာခုနပြရတဲ့ data တွေကမဟုတ်ဘဲနဲ့အသစ်ပုံစံလေးတစ်ခုသွားပြမယ်သွားပြရင်ဘာလုပ်မလဲသူကနေပြီးတော့အဖြေပေးလိုက်မယ်နော်ဒါ ဒါဆိုရင်ကြောင်လေးဖြစ်ပါတယ်ဆိုပြီးအဲ့လိုမျိုးပေးရောနော်ဒါပေါ့နော်အခုကျွန်တော်တို့ရအဓိကလေ့လာမယ်အဆင့်ဟာဘာလဲဆိုရင်ဒီအတန်းမှာလေ့လာမယ်ဒီ machine learning ဒီကောင်ဒီအပိုင်းလေးကိုကျွန်တော်တို့လေ့လာမှာဒီအပိုင်းလေးကိုလေ့လာရင်လည်းကျွန်တော်ရလာတဲ့ကောင်ကဒီ model ပေါ့နော်ဒီအပိုင်းကလုံးဝအရှုပ်ဆုံးဒီထဲမှာသင်္ချာသဘောတရားတွေပါနော်အဲ့တော့အဲ့အပိုင်းလေးကိုကျွန်တော်တို့လေ့လာမှာဖြစ်တယ်နော်ခုနပြောရကျွန်တော်တို့တွေကဟို data ပြတဲ့အခါမှာခုနကတော့ကြာတော့ခွေးလားကြောင်လားဆိုတာကိုပြတယ်တတိယဆန်လေးတွေပြတယ်နော်ဒါပေမဲ့တကယ်ကြရင် data ဆိုတာပုံနေခုနလိုမျိုးကျွန်တော်ပြောပုံနေလည်းဖြစ်နိုင်တယ်လို့စာချောင်းနေနော်အခုကကျွန်တော်ကပုံနဲ့ပတ်သက်ပြီးလုပ်လို့ခုနဟို ChatGPT ကိုဘာလို့ဆိုလို့ရှိရင်ဗာပဲ GPT ဆိုရင်စာတွေဟုတ်တယ်မလားသူလည်းအဲ့လိုမျိုးဟို GPT ChatGPT ဆိုလို့ရှိရင်လေသူကကျွန်တော်တို့ပြောတဲ့အဖြေတွေကိုမလုပ်ပေးနိုင်ခင်နော်ဒီအဆင့်အဲ့ဒီဒီ model ကမထွက်လာခင် ChatGPT ဆိုရင် website ကမထွက်လာခင်မှာဘာလုပ်ခဲ့ရလဲသူ့ကိုစာဘောင်းစုံပြတယ်အဲ့စာဘောင်းစုံကဘာလဲကျွန်တော်တီးတဲ့လောက်ကအဲ့ဒီ ChatGPT model ကိုဟိုလောက်တော့ကဟို internet ပေါ်မှာရှိရဲ့နော်အရာရာစာနဲ့ပတ်သက်ပြီးတော့အရာရာကိုသူတို့တွေ website တွေအဲ့လိုမျိုး internet ပေါ်မှာ web ထဲမှာအဲ့လိုမျိုးရှိရဲ့ကောင်တွေကိုယူချလာပြီးတော့သူကပြတယ်နော်ဒီ model ကိုပြတယ်ပြပြီးတော့မှနောက်ဆုံးဒီကောင်လေးထွက်လာနော်ဒီနှစ်ခုကနည်းနည်းလေးမကွဲပြားရှင်းရှိမယ်နော်ကျွန်တော်ပြီးတော့မှနည်းနည်းထပ်ပြီးတော့ရှင်းပြမယ်အဲ့လိုပြတော့လုံးဝအရန်များပြားလာတဲ့ data တွေနော်အဲ့လိုမျိုးကောင်တွေကိုရလာပြီးတော့မှ model ကိုကျွန်တော်ရလာတယ်အဲ့အဆင့်ကိုခုနပြောတဲ့အဲ့တော့ကျွန်တော်ဒီ model ကိုဟို data တွေပြတဲ့အဆင့်ကိုကျွန်တော်ဗာလဲဆိုခေါ်လို့ရှိရင် learning ဆိုတာဘာလဲဆိုလို့ရှိရင်ကျွန်တော်ဒီ machine learning အနေနဲ့ကြည်တာသူတို့အဆက်တွေတင်ယူတယ်ဆိုတဲ့သဘောဒါမှမဟုတ်ရှင်ကျွန်တော် training အဆက်ကိုကျွန်တော်လူအနေနဲ့ကြည်တာသူ့ကို train လုပ်ပေးနေရဆိုတဲ့သဘောနော်အဲ့လိုမျိုးပုံစံအဲ့အဆင့်ကအဲ့အားကြောင့်မို့ machine learning ဆိုတဲ့ဒီ learning ဆိုတဲ့အဆင့်ကအဲ့ဒါကိုပြော learning ဆိုတဲ့အတိတ်ကအဲ့ဒါကိုပြောတာနော်အဲ့တော့ခြုံပြောမယ်ဆိုရင် machine learning ဆိုတာက data တွေကိုအသုံးချခြင်းအဖြစ်ဒီ model သို့မဟုတ်ဆုံးဖြတ်နိုင်တဲ့နည်းလမ်းကိုကျွန်တော်တို့ရှာပေးတဲ့နည်းပညာပဲဖြစ်တယ်နော်အဲ့တော့ဒီ model ရလာပြီဆိုရင်လက်တွေ့ data နဲ့အသုံးချလို့ရပြီနော်အဲ့တော့နည်းနည်းလေးရှုပ်နိုင်သေးမယ်မပူနဲ့နော်ဒါတွေကိုကျွန်တော်တို့တစ်ခုချင်းစီကျွန်တော်တို့2လနဲ့2ပတ်လောက်ပေါ့နော်အဲ့လိုမျိုးလုပ်သွားမယ်အရာဒါတွေပဲဖြစ်တယ်ဆိုတော့အရင်ရောစိတ်မပူနဲ့နော်โอเคအဲ့တော့ခဏရနော်โอเคအခုကျွန်တော်ကခုနကတော့ကြာဒီ model လေးက neural network model လေးဒါပေမဲ့အရိုးရှင်းဆုံးကျွန်တော် model လေးတစ်ခုထပ်ပြီးပြမယ်ကျွန်တော်နောက်နေ့ကျရင်လေ့လာမယ့် model ကဘာလဲဆိုလို့ရှိရင်ဒီပထမဦးဆုံးလေ့လာမယ့် machine learning model ကအရိုးရှင်းဆုံးကဘာလဲ linear regression ဆိုပြီးခေါ်တယ်အဲ့ model လေးကိုလေ့လာဒီ model လေးမှာကျွန်တော်တို့သုံးထားတဲ့ဒီ data လေးကအရင်ရိုးရှင်းတယ်ခုနကလို့ပုံနေလည်းမဟုတ်ဘူးခုနကျွန်တော်ပုံနဲ့ဥပမာပြတာပုံကမြင်လွယ်လို့နော်တကယ်က model မှာကျွန်တော်တို့လက်နဲ့ချတွက်တာတို့အဲ့လိုသင်္ချာသဘောတရားနဲ့လုပ်တဲ့အခါတို့ဘာလို့ဆိုလို့ရှိရင်ပုံနဲ့ model ကနည်းနည်းခက်တယ်နော်အဲ့တော့ကျွန်တော်တို့လောက်ကမဲ့ပထမဆုံးအဆင့်ကဒီလိုမျိုးကိန်းဂဏန်း model လေးတွေအရင်ဆုံးလုပ်ကြည့်တာတွက်ကြည့်ရ model လေးပြီးတော့ဟိုအဲ့လောက်လည်းမများဘူးအခုဆိုလို့ရှိရင်6ခုပဲရှိတယ်နော်အဲ့တော့ကျွန်တော်ဒီမှာကျွန်တော်ခုနပြော data science တဲ့အနေနဲ့အရင်ဆုံးလောက်ကမှာပါလေမေကွန်းတစ်ခုခုကိုကျွန်တော်တွေကမေကွန်းအရင်လောက်ကမှာအဲ့အောက်က data တွေဒီ data တွေကဘယ်ဝင် Deep Learning အတန်းမှာတက်တဲ့သူ6ရောက်ရဲ့ကိုအလေးချိန်နဲ့အရက် data ပဲဖြစ်တယ်နော်အဲ့တော့ကျွန်တော်တို့သိချင်တာဒီ data ရှိရယ်နော်ဒီ data ကကျွန်တော်တွေကဟိုရှိရယ်ရှေ့မှာတက်ခဲ့အခုလက်ရှိတက်နေတဲ့ဟာဒါပေမဲ့ကျွန်တော်ကအသက်ကျောင်းလာအပ်တယ်ကျွန်တော်တို့ကျောင်းလာအပ်တယ်မောင်မောင်ရဲ့ကိုအလေးချိန်က54ဖြစ်တယ်ဆိုလို့ရှိရင်မောင်မောင်ရဲ့အရက်ကဘယ်လောက်လဲဆိုပြီးတော့ကျွန်တော်တွေကဟိုမမြင်ဘူးတဲ့ဒီနေရာမှာမရှိဘူးတဲ့ data တစ်ခုကကျွန်တော်ကအသက်ရောက်လာခုနပြောတယ်ဟိုဒီအဆင့် input data ပေါ့နော်အဲ့ကောင်လေးဒီကောင်ကကျတော့ဘာလို့ကျွန်တော်တို့ခေါ်လဲဆိုလို့ရှိရင်ဒီလို data မျိုးကြောင့် training data ဆိုပြီးတော့ခေါ်တယ်ဒီ machine learning ကိုကျွန်တော်ပြတဲ့အချိန်မှာသုံးတဲ့ data ကိုဘာလို့ခေါ်လဲ training data ဆိုပြီးတော့ခေါ်တယ်နောက်နေ့ကျရင်ကျွန်တော်ဟိုပြောမှာပဲနော်ဒီဟာကကျတော့အဲ့တော့ training data ကကျတော့ဘာကိုယူရလဲဆိုလို့ရှိရင်ကျွန်တော်ရဲ့ဟိုရှေ့မှာဖြစ်ခဲ့ဘူးတဲ့ကျွန်တော်က past ပေါ့နော် past experience ဟိုရှေ့မှာဖြစ်ခဲ့ဘူးတဲ့ကောင်တွေကိုအခြေခံပြီးတော့ဒီ data လေးကိုထုတ်ထားတာเนาะအဲ့တော့ဒီ data ကကြတော့အခုဆိုရင်ကျွန်တော်ကနေပြီးတော့ဒီကွန်ပျူတာမှာဟိုရိုက်ထည့်ပြီးတော့မှတ်လိုက်တာလည်းဖြစ်နိုင်တယ်လို့ကျွန်တော်ကနေပြီးတော့ပါလဲစာရွက်မှာချပြီးတော့မှတ်လိုက်တာလည်းဖြစ်နိုင်တယ်เนาะ တချို့ data ခဏလိုမျိုးမိုးလေဝါသ data တွေဆိုလဲဒီလိုမျိုးရှိနေရဆိုလို့ရှိရင်မိုးလေဝါသ data ကြားလို့ရှိရင်ကြတော့ဟိုစင်ဆာကနေပြီးတော့စင်ဆာတွေပိုင်းကနေပြီးတော့လာလဲဖြစ်နိုင်တယ်။ Okay အခုကကျွန်တော်ဒီလိုမျိုးလက်နဲ့ချမှတ်ထားတဲ့ဒီ data လေးရှိနေနော်အဲ့တော့ဒီ data ကိုဘာလုပ်ရမလဲဆိုလို့ရှိရင်ကျွန်တော်တွေကဒီကျွန်တော်ရဲ့ machine learning model ကိုကျွန်တော်ပြ machine learning ကိုပြနော်ပြမယ်ဆိုတော့ဘာအဆင့်လဲဒီအဆင့်ဒီအဆင့်ဒီကောင်ကိုဒီနေရာမှာပြမယ်နော်ပြပြီးလို့ရှိရင်ထွက်လာမယ့်ကောင်ကဘာလဲဆိုရင်ဒီ model လေးထွက်လာနော်Okay အဲ့တော့ဒီလိုမျိုးစာသားနဲ့အဲ့လိုမျိုး sorry ဒီလိုမျိုး data ရှိရဆိုရင်ကျွန်တော်ပထမဦးဆုံးအဆင့်အနေနဲ့ data science အနေနဲ့ဘာလုပ်ကြလဲဆိုရင်အဲ့ data ကိုကျွန်တော်တွေကဟိုအခုကတော့ဟို data တန့်ရှင်းတယ်လို့ပြောလို့ရတယ်ဒီကောင်ကနည်းနည်းပြဿနာဖြစ်နေတာ data နည်းသေးလို့လက်တွေ့ data မဟုတ်ဘူးဗျာကျွန်တော်ဒီတိုင်းလောက်ထားတာအကိုတို့ဟိုညီတို့ညီမတို့ဘယ်လိုပါမလဲဥပမာပြဖို့အတွက်လောက်ထားတဲ့ data ဖြစ်နေတာဒီကောင်ကအဲ့ဒါကြောင့်မို့ဟိုရှင်းတယ်နော်တကယ်ကြရင်ဒီ data ကအဲ့လိုညစ်ပတ်နေလိမ့်မယ်နောက်ပိုင်းဟိုကျွန်တော်တို့လက်တွေ့ project တွေမှာကြောင်းညစ်ပတ်နေလို့ရှိရင်အဲ့ data ကိုအရင်ပြင်ရတယ်ပြင်ပြီးရင်ဘာလုပ်လဲဆိုရင်ကျွန်တော်ပုံလေးအနေနဲ့ထုတ်လို့ရတယ်ဒီ data လေးတွေကိုကျွန်တော်ပုံနဲ့အဲ့လိုမျိုးပြရတယ် data analysis လုပ်ရတဲ့နေရာမှာအဲ့ဒါလည်းပါတယ်data တွေကိုပုံအနေနဲ့ပြဒီတိုင်းဆိုလို့ရှိရင်ဒီအကောင်ကိုဒီ data ကဘာလဲဆိုရင်ကျွန်တော်တို့တကယ်ကြရင်ဒီ data ကဥပမာကျွန်တော်အခုကုမ္ပဏီမှာအလုပ်လုပ်နေတယ် data science တယောက်အနေနဲ့ဒီ data ကြီးကိုဒီလိုမျိုးယူသွားပြီးတော့ကိုယ့်ရဲ့အထက်လူကြီး data science မလုပ်ဟုတ်တဲ့သူဒါမှမဟုတ် meeting မှာဒီ data ကြီးကိုပြမယ်ဟောကျွန်တော်ရဲ့ဟိုအတန်းမှာတက်နေတဲ့သူတွေကိုလေးချင်းကဒီလောက်ရှိပါတယ်အရက်ကဒီလောက်ရှိပါတယ်အဲ့လိုပြောလိုက်မယ်အဲ့ဆိုရင်ဒါကြီးကဘာမှမမြင်မတာဘူးဘာဖြစ်နေလဲဆိုတာမသိဘူးပြရုံပဲပြအဲ့တော့ဘာ data science တယောက်အနေနဲ့ဘာလုပ်ရလဲဆိုရင်သူ့ပုံအနေနဲ့လောက်တာပုံအနေနဲ့ချပြီးတော့လုပ်လိုက်တဲ့အချိန်မှာတော့ဒီမှာ H ဝင်ရောကိုအလေးချင်းဒီဘက်ဒီကောင်လေးကကြောက်ကိုအလေးချိန်တန်မွေဒါကြောင့်လူတစ်ယောက်ချင်းစီတန်မွေအဲ့တော့ဟိုလူကဘယ်နှယောက်ရှိလဲ6ယောက်ရှိတယ်ဟုတ်တယ်ဟုတ်နော်အဲ့တော့ဒီမှာအဲ့ဒါဆိုရင်ဒီမှာ data ဒီအဆက်လေးတွေက6ခုရှိတယ်ကိုအလေးချိန်40မှာသူ့ရဲ့အရက်က145အဲ့ဒါဘာလဲဆိုရင်ဒီမှာဒီကောင်လေး140မှာ145ကိုအလေးချိန်45မှာသူ့ရဲ့အရက်က150 45မှာ150ဒီလိုမျိုးလေးကျွန်တော်တွေကဟိုပုံလေးနဲ့လုပ်လိုက်ဒီပြီးရင်ဒီအဆက်လေးနဲ့ဒီမှာဖော်လိုက်တာဝိုင်းဝင်ရောကကြောက်အရက်အဲ့လိုပုံလေးနဲ့လုပ်လိုက်အဲ့ဒီပုံမြင်ဘာသိနိုင်လဲဆိုလို့ရှိရင်เนาะကျွန်တော်အခု machine learning အထိကိုမသွားသေးဘူး machine learning model ကိုမရောက်သေးဘူးเนาะအရင်ဆုံးဒီမျက်လုံးနဲ့ကြည့်တဲ့အချိန်မှာဒီ data ကမြင်တာနေဘာလို့အရင်ရိုးရှင်းလို့ဒီမှာကြည့်ဒီ data လေးတွေရှိနေတဲ့ပုံစံကျွန်တော်ခုနကပြော pattern ပေါ့เนาะကြည့်မယ်ဆိုရင်မြင်းချောင်းလေးဆွဲကြည့်မယ်ဆိုလို့ရှိရင်ဒီ data ကဒီလိုမျိုးတက်ဒီလိုမျိုးလေးတက်နေတယ်ဒီလိုမျိုးလေးသွားနေတယ်အဲ့လိုမျိုးဆိုရင်ဘာလို့ခေါ်လဲဆိုရင် तू ကကြတော့အဲ့လိုမျိုးကိုအလေးချိန်နဲ့အရက်နဲ့ဟာဆက်နွယ်မှုရှိရဆိုပြီးပြောတာကျွန်တော်ရဲ့ machine learning မှာ data အချင်းချင်းကျွန်တော်ဒီအရက်ကိုအခုကကြတော့အရက်ကိုခန့်မှန်းမှာအရက်ကဘယ်လောက်လဲဆိုပြီးမေးတာအရက်ကိုခန့်မှန်းမယ်ဘာကိုသုံးပြီးတော့ခန့်မှန်းမလဲကိုအလေးချိန်ကိုသုံးပြီးတော့ခန့်မှန်းမှာနော်အဲ့လိုခန့်မှန်းမဲ့အခါကြာလို့ရှိရင်အဲ့ data နှစ်ခုကဆက်မှုရှိမှရမယ်ဒီနှစ်ခုကဆက်မှုမရှိရဲ့ဟာကိုကျွန်တော်ဘယ်လို့မှခန့်မှန်းလို့မရဘူးလေဟုတ်တယ်ဟုတ်နော်ဟုတ်ပါဘူးเนาะဥပမာအနေနဲ့ပြောမယ်ဆိုလို့ရှိရင်ဟောအရက်ရဲ့เนาะကျွန်တော်ရဲ့အဲ့လိုမျိုးလူတရားရဲ့အရက်ရဲ့ပြီးရင်အဲ့မြို့မှာရှိနေတဲ့အိမ်ရဲ့ဈေးနှုန်းမြေဈေးနှုန်းပေါ့เนาะအဲ့လိုမျိုးဆိုလို့ရှိရင်အဲ့နှစ်ခုကလုံးဝဆက်မှုမရှိဘူးဆက်မှုမရှိရင်ဒီ data တွေကဒီလိုမျိုးအဲ့လိုမျိုးကြီးတစ်ဖြောင်းနေပုံစံလိုမျိုးအဲ့လိုမျိုးရှိနေမှာမဟုတ်ဘူးတော့ပေါက်တယ်ဟုတ်သူ့ပါသူအဲ့လိုမျိုးရှိနေတဲ့ဒီလိုအဆက်တွေကဒီလိုမျိုးဖြစ်နေဘာလို့လဲဆက်မှုမရှိလို့ဟုတ်တယ်ဟုတ်အဲ့ဒီကောင်ကကြာတနည်းနဲ့ဆက်နေမှုရှင်ခုနအိမ်ဈေးနှုန်းဆိုရဲအဲ့ဒီအိမ်ဈေးနှုန်းခက်မှန်းတဲ့အဲ့လိုမျိုး machine learning ပုံစံမျိုးကိုလည်းကျွန်တော်တို့လောက်သွားမှာဖြစ်တယ်ဟိုနောက်နေ့အဲ့လို project တွေထဲမှာအဲ့တော့အိမ်ဈေးနှုန်းဆိုလို့ရှိရင်ဘယ်လိုအရာနဲ့ဆက်မှုရှိပါ့မလဲအခုကျွန်တော်ဒီဟိုဟာထဲမှာကျွန်တော်ဟိုကွန်ပျူတာမှာမြင်နေတဲ့သူတယောက်အပေါ်ဆုံးကတယောက်ကိုပဲကျွန်တော်မေးလိုက်မယ်ကိုရဲထက်အောင်အိမ်ဈေးနှုန်းဆိုလို့ရှိရင်ဘယ်လိုမျိုးအရာနဲ့ဆက်မှုရှိတာလဲအိမ်အကျယ်ဟုတ်တယ်အိမ်အရွယ်အစားနော်အိမ်အရွယ်အစားနဲ့ဆက်မှုရှိလောက်မယ်ပြီးလို့ရှိရင်အိမ်အခန်းဘယ်နှခန်းရှိလဲဆိုတာဆက်မှုရှိလောက်မယ်ဟုတ်တယ်ဟုတ်ကျွန်တော်ဒီရိုးတန်းတန်းစဉ်းစားနေဘာမှမလုပ်ခင်အိမ်အရွယ်အစားပြီးလို့ရှိရင်အိမ်အခန်းဘယ်နှခန်းရှိလဲပြီးလို့ရှိရင်အဲ့အိမ်ကဘယ်နေရာမှာရှိလဲဘယ်မြို့မှာရှိလဲရန်ကုန်မှာဆိုလို့ရှိရင်ဥပမာပြမြို့ထဲမှာဆိုလို့ရှိရင်ပို့ပြီးတော့အိမ်ကဈေးကြီးရယ်ဟုတ်တယ်ဟုတ်အဲ့ အဲ့လိုမျိုးဆက်ဆက်မှုတွေကိုကျွန်တော်ကစဉ်းစားအခုဆိုရင်ဒါဆိုလို့ရှိရင်ကိုအလေးချိန်နဲ့အရက်နဲ့ဆက်ဆက်မှုရှိရလေဟုတ်တယ်မလားဟိုအရက်မြင့်တဲ့သူတွေကနည်းနည်းကိုအလေးချိန်ပုံများတယ်ဟုတ်တယ်အမြဲတမ်းတရားရာခိုင်နှုန်းမှန်နေရတော့မဟုတ်ဘူးဒါပေမဲ့ဖြစ်နိုင်ရည်ရှိရနော်တော့ပေါ့တယ်နော်အဲ့တော့ဒီလိုပုံလေးကျွန်တော်ဆွဲကြည့်ရဖြစ်တယ်နော်အဲ့တော့ဒီကောင်ကိုဒီလိုဆွဲပြီးတော့ဒီ data ကို machine learning ကိုပြလိုက်ပြီဆိုရင် machine learning ကထုတ်ပေးတဲ့ကောင်ကဘာလဲဆိုလို့ရှိရင်ဒီမြင်းချောင်းလေးပြောမယ်ဆိုဒီပုံသင်ကြီးဒီပုံ sorry ဒီပုံသင်ကြီးကိုကြည့်ပြီးဒီမြင်းချောင်းကိုဆွဲရတာဗျာသင်ချာမှာနော်ဟိုကျွန်တော်နောက်မှအဲ့သင်ချာဒီပုံသင်ကြီးဆိုပြီးတော့ဒီပုံသင်ကြီးနဲ့ဒီမြင်းချောင်းကဘာလို့ပြောရလဲဆိုရင်ကျွန်တော်နောက်မှသင်ချာမှာကျွန်တော်ပြပြမယ်အဓိကအရိုးချင်းဆုံးကဒီပုံသင်ကြီးဆိုတာဒီမြင်းချောင်းကိုပြောတာဒီမြင်းချောင်းရလာပြီ machine learning ကဘာမှမဟုတ်ဘူးအရန်ကိုရိုးရှင်းတယ်ဒီမြင်းချောင်းလေးကိုပေးလိုက်တာဒီမြင်းချောင်းကဘာမြင်းချောင်းဒီမြင်းချောင်းကဘာလို့ခေါ်လဲဆိုလို့ရှိရင်ဒီ data တွေနဲ့ဟိုဘယ်လိုပြောမလဲဟိုအလိုက်ဖက်ဆုံးဒီ data တွေအားလုံးနဲ့အလိုက်ဖက်ဆုံးမြင်းချောင်းဆိုပြီးတော့သူ့ကိုခေါ်တယ်နော်တကယ်လို့ data နဲ့မလိုက်ဖက်တဲ့ဒီ data နဲ့မလိုက်ဖက်တဲ့မြင်းချောင်းကဘာပြောလဲဆိုလို့ရှိရင်ဒီနေရာမှာမြင်းချောင်းတစ်ခုရှိရပဲသဘောထားအဲ့ဒါဆိုလို့ရှိရင်ဒီမှာဟုတ်လားဒီကောင်နေနဲ့လုံးဝဟိုဒီကောင်နဲ့တော့ဒီအဆက်လေးတစ်စက်နဲ့တော့နီးရင်နီးမယ်ဒါပေမဲ့ဒီကောင်နေနဲ့မလိုက်ဖက်ဘူးတော့ဒါနဲ့ဆိုရင်အရန်ဝေးသွားပြီဒါပေမဲ့ကျွန်တော်တို့လိုချင်တာကြောင့်ဒီ data တွေအားလုံးနဲ့လုံးဝဟိုလုံးဝအနီးဆက်ဆုံးဖြစ်ပါအတက်နိုင်ဆုံးအနီးဆက်ဆုံးဖြစ်တဲ့မြင်းချောင်းကိုလိုချင်တာနော်အဲ့ဒီ linear regression model ရဲ့ဒီအဓိပ္ပာယ်ကအဲ့ဒါပဲနော်တော့ပါဘူးနော်အဲ့တော့ဒီကောင်ဆိုလို့ရှိရင်ဟုတ်လားဟိုတချို့ data တွေကတော့အရန်ရောမနေဘူးဒီကောင်နဲ့အရန်မနေဒါပေမဲ့ကိစ္စမရှိဘူးတချို့ကောင်နဲ့ဆိုရင်အရန်နေတယ်နော်အဲ့တော့ဒီမြင်းကြောင်ရလာပြီဆိုလို့ရှိရင်ကျွန်တော်တို့ကဘာလုပ်လို့ရလဲဆိုလို့ရှိရင်ခုနပြောတဲ့မောင်မောင်ရဲ့ဒီမောင်မောင်လားခုနမောင်မောင်ရဲ့အရက်ကိုခတ်မှလဲမောင်မောင်ရဲ့ကိုအလေးချိန်54ကိုကျွန်တော်တို့ပေးလိုက်ပြီမောင်မောင်ရဲ့ကိုအလေးချိန်54ဆိုတော့ဘယ်နားမှာရှိလဲဆိုတော့ဒီနားမှာ54ဒီနား50ဆိုတော့ဒီနား54ဟုတ်တယ်ဟုတ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တွေကဒီမှာပုံလေးနဲ့ပေါ်လာဒီကောင်ကဒီလိုလေးတက်လာပြီးတော့ဒီနားမှာမောင်မောင်ကိုလေးချိန်အလောက်မှာသူ့အရက်ကဘယ်လောက်လဲဆိုရင်သူ့ရဲ့အရက်ကဒီလောက်163 164လောက်ဖြစ်ပါတယ်ဆိုပြီးတော့ကျွန်တော်တွေကလုပ်လို့ရတော့ပေါက်ကြတာအားလုံးပဲဒီအစင်အောင်နော်အဲ့တော့ခုနဒီကောင်ကကျွန်တော်ပုံအနေနဲ့ပေါ်ပြလို့ရလို့နောက်ပိုင်းကျရင် model တွေကရှုပ်လာပြီဆိုလို့ရှိရင်ပုံနဲ့ပေါ်ပြလို့မရအောင်အဲ့လိုမျိုးဒီလိုပုံတင်ကြီးဖြစ်သွားဖို့များတယ်ဟုတ်တယ်ဟုတ်အဲ့လိုပုံတင်ကြီးမှာဆိုရင်ဒီမှာဆိုရင်ခုနဒီပုံမှာဆိုရင်ဒီ 8 ဆိုတာကျတော့ခုနပြောရဲကျွန်တော်ပြောမောင်မောင်ကိုအလေးချိန်54နော်အဲ့ဆိုရင်ကျွန်တော်တွေကဒီမြင်းချောင်းကဘာလဲဆိုလို့ရှိရင်ဒီမြင်းချောင်းကဘာကိုအခြေခံပြီးလုပ်ခုနကျွန်တော်ပြောဒီပုံတင်ကြီးကိုအခြေခံပြီးလုပ်တာဆိုဒီမြင်းချောင်းကိုဆွဲရတယ်ဆိုပြီးပြောတယ်လေအဲ့တော့ဒီပုံတင်ကြီးကဘာလဲဆိုရင်ဒီမှာ1.395 1.3.1ဆိုရဲကောင်ကိုကျွန်တော်တွေကရှာလိုက်တာနော်အဲ့တော့ဒီ54ကို1.395နဲ့ညှောက်မယ်1.3.1နဲ့ပေါင်းလိုက်မယ်အဲ့ဒါဆိုလို့ရှိရင် y ဒီမှာ y ကဘာကိုပြောလဲဆိုရင်ခုနပြောမောင်မောင်ရဲ့အရက်ကိုပြောတာနော်ဒါတွေအားလုံးကိုကျွန်တော်နောက်မှတစ်ချက်ပြန်ပြီးသေချာပြန်ရှင်းပြမှာဖြစ်တယ်နော်အဲ့တော့ကျွန်တော်အဖြေကရပြီနော်အဲ့တော့ဘယ်အရက်ပဲလာဥပမာအရက်ဒီလောက်လာတယ်အဲ့ဆိုရင်ကျွန်တော်ကဒီမှာအရက်ကိုဒီ h နေရာမှာအစားထိုးမယ်ဒါမှမဟုတ်ဒီလိုပုံလေးဆွဲပြီးတော့ဒီလိုလေးဟောပြလိုက်မယ်သူ့ရဲ့ဟိုကအရက်ကဒီလောက်တော့ပေါက်ပြီနော်အဲ့လိုမျိုးနေရ machine learning ကအလုပ်လုပ်တယ်နော်အခုဒီကိုကျွန်တော်က machine learning ရဲ့ဒီ learning ဆိုတဲ့ဟာကိုဟိုမပြသေးဘူးခုနကျွန်တော်ရလိုက်တဲ့အဖြစ် model ကိုပဲကျွန်တော်ပြလိုက်တယ်ဟုတ်တယ်ဟုတ်နောက်ဆုံးထွက်လာတဲ့ model သူ့ data တွေကိုအဲ့လိုမျိုးပြတယ်ဒီအစ်စ်မှာ data တွေပြတယ်ဆိုတော့ဘယ်လိုပြလဲဆိုတော့ကျွန်တော်မပြောသေးဘူးနော်အဓိကတော့ data ကိုပြတယ်ဆိုတာပဲဆိုလို့ရှိရင်ဒီ model လေးတွေကိုအမျိုးမျိုးလောက်ကြည့်တာစမ်းကြည့်တာနော်ဒီ machine learning model လေးတွေကိုဒီလို model လေးတွေနော်အဲ့လို model လေးတွေကိုအမျိုးမျိုးခုနကဒီမှာမြင်းချောင်းလေးတွေကိုတွေ့လားအမျိုးမျိုးဒီမှာပုံစံအမျိုးမျိုးဆွဲကြည့်တာဒါပေမဲ့အဲ့ဒီအဆင့်ကိုအဲ့လိုပုံစံမျိုးမျိုးဆွဲကြည့်တဲ့အဆင့်ကိုကျွန်တော် machine learning လုပ်တယ် learning လုပ်တယ်ဆိုပြီးတော့ခေါ်တယ်ဆက်ကနော်ဆွဲကြည့်ပေမဲ့နောက်ဆုံးရလာတဲ့အဖြေကဘာလဲဆိုလို့ရှိရင်တချို့ဒီမှာ line နေဆိုရင်ကြည့်ကြည့်တွေ့ဒီ line ကိုကြည့်ကြည့်ဒီ line ဆိုရင်ဒီအဆက်လေးဒီ data လေးတစ်ခုနဲ့ပဲနီးစပ်တာဒီကောင်လေးနဲ့ဆိုရင် wave နော်ဒါပေမဲ့လုံးဝဥပမာဒီမှာမြင်းကြောင်းလေးတစ်ခုရှိရတွေ့လားဒါဆိုလို့ရှိရင်လုံးဝကိုအရန်ကိုဝေးနေတာတွေ့လားတခြားဟာတွေနဲ့ဒီ data တွေနဲ့အဲ့တော့နောက်ဆုံး model ဆိုတာနောက်ဆုံးရလာတဲ့သုံးလို့ရတဲ့ model ဆိုတာကဘာလဲအဲ့လိုမျိုးဒီ data လေးတွေနဲ့လုံးဝ အနီးစပ်ဆုံးဖြစ်တဲ့ဟာခုန learning အဆင့်မှာကြာတော့ဗာလေးဆိုရင်ကျွန်တော်က data ကိုပြပြီးတော့အမျိုးမျိုးဆွဲကြည့်တာဒီပုံလေးတွေကိုအမျိုးမျိုးဆွဲကြည့်တာဒီပုံလေးတွေဒီ line လေးတွေကိုဆွဲကြည့်ရဆိုတာဗာလေးဆိုလို့ရှိရင်ဒီ h stem ဒီ sorry h bay မှာရှိတဲ့ဒီတန်မိုးလေးတွေ့ရအောင်တက်သမခွန်လေးရပြီးဒီကောင်လေးတွေကိုကျွန်တော်တို့ကအမျိုးမျိုးပုံစံမျိုးမျိုးထည့်ကြည့်တာနော်အဲ့ကောင်ကိုကျွန်တော်နောက်ပိုင်းကျရင်နောက်ဗီဒီယိုတွေမှာလက်နဲ့ချတွက်လို့ရပုံစံမျိုးမျိုးလက်နဲ့ကျွန်တော်အဲ့လိုမျိုးထည့်ကြည့်ဒီ model ဆိုရင်ဒီ model ဒီပုံလေးဆိုလို့ရှိရင်ဒီ data နဲ့အများကြီးမလိုက်ပါလားเนาะမလိုက်ဘူးเนาะအဲ့လိုမျိုးအနေနဲ့ကျွန်တော်လုပ်ကြည့်ရနောက်ပိုင်းကျရင်တော့ပြောရမယ် okay အဲ့တော့ကျွန်တော်တို့ machine learning အမျိုးအစားတွေအကြောင်းကျွန်တော်တစ်ချက်ပြောပြမယ်เนาะ machine learning ကိုအသုံးပြုရရည်ရချက်ပုံမူတည်ပြီးတော့ကျွန်တော်ကအဓိက3မျိုးခွဲနိုင်တယ်เนาะပြောရမယ်ဆိုရင်ခုန data ပေါ်မှာမူတည်ပြီးတော့3မျိုးခွဲနိုင်တယ်လို့လည်းပြောလို့ရတယ်။နော်အရင်ဆုံးတစ်ချက်ကြည့်အောင်အဓိကရည်ရွယ်ချက်ကိုမူတည်ပြီး3မျိုးခွဲနိုင်လို့ပဲအရင်ကြည့်အောင်ပထမဦးဆုံးကဘာလို့ခေါ်လဲ supervised machine learning ဆိုပြီးကျွန်တော်တို့ခေါ်နော် supervised machine learning ကဘာကိုပြောရလဲဆိုလို့ရှိရင်အဓိကအဖြစ်သူ့ရဲ့ data အမျိုးအစားဒီ supervised machine learning လုပ်တဲ့ data အမျိုးအစားဟာဘယ်လိုမျိုးလဲဆိုလို့ရှိရင် label data ဆိုပြီးခေါ်တယ်ခုနကတော့ကျွန်တော်ပုံလေးတွေပြဒီကြောင်လားကက်ခွေးလားဆိုပြီးတော့လေဒီလိုပုံလေးတွေရှင်းဟုတ်တယ်မလားအဲ့လိုပုံလေးတွေကျွန်တော်ကသူ့ကိုခုန learning ဆိုတဲ့ဒီ model ကို train တဲ့အဆင့်မှာเนาะကျွန်တော် model ကိုဒီပုံလေးတွေပုံမျိုးစုံပြတဲ့အဆင့်မှာကျွန်တော်တွေကဒီဟာလေးကကြောင်လေးလိုပဲသဘောထားကြောင်ဒါလေးကခွေးเนาะအဲ့လိုမျိုးသူ့ကိုကျွန်တော်ကဒီကောင်ကိုပြတဲ့အဆင့်မှာကွန်ပျူတာကိုပြတဲ့အချိန်မှာဒီပုံနေမဟုတ်ပဲねသူ့ကိုကျွန်တော်တွေကအဖြစ်ဒီကောင်ကကြောင်ဖြစ်တယ်ဒီကောင်ကခွေးဖြစ်တယ်ဆိုပြီးအဲ့လိုမျိုးတူအဲ့လိုဒီလိုမျိုးပြတဲ့ဟာကိုကျွန်တော်တို့ကဘာလို့ခေါ်ဆိုလဲ label ဆိုပြီးတော့ခေါ်တယ်နော်ဒီလို data မျိုးစားကိုကျွန်တော် label data ဆိုပြီးတော့ခေါ်တယ်တော့ပေါ့ပြီနော်အဲ့လိုမျိုးအတူတူတွဲပြီးတော့သူ့ကိုကျွန်တော်ကပြတာနော်အဲ့တော့အဲ့လိုခွဲပြီးတော့အဲ့လိုမျိုးဟိုအတူတူပြတဲ့ခါကျတော့ကျွန်တော်တို့တွေကဘယ်လိုမျိုးလဲဆိုခုန supervised learning မှာလိုမျိုးဒီမြင်းကြောင်းလေးဆွဲပြီးတော့ဒီမြင်းကြောင်းရဲ့ဒီဘက်ညာဘက်ခြမ်းမှာရှိတဲ့ကောင်ကခွေးဖြစ်တယ်ဘယ်ဘက်မှာရှိတဲ့ကောင်ကြောင်ဖြစ်တယ်ဆိုပြီးတော့ကျွန်တော်တွေကတိတိကျကျဒီ model ကနေပြီးတော့ဘလို့ခွဲခြားလို့ရတယ်ခုနကျွန်တော်ပြောခဲ့တဲ့ linear regression မှာတုံးခဲ့တဲ့ဒီကောင်ဆိုလို့ရှိရင်လေဒီ label data အမျိုးအစားပဲเนาะဒီမှာခုန label ကဘာလဲအရက်ဟုတ်တယ်ဟုတ်အရက်ကျွန်တော်ခံမှန်းခြင်းပြောမယ်ခံမှန်းခြင်းတဲ့ကောင်เนาะပြီးရင်ဒီမှာအဝင်ကောင်ဝင်တဲ့ကောင်က input လို့ခေါ်တယ်ကျွန်တော်ကဟိုပုံမှန်အဖြစ်နော်ခံမှန်းကျင်တဲ့ကောင်ကိုကျွန်တော် label လို့ခေါ်တယ်လို့သူ့ကိုကျွန်တော်တွေကအတုံးလုံးလွယ်အောင် why ဆိုပြီးတော့လည်းခေါ်တယ်တင်ချာတင်ကေတာအနေနဲ့နော်ကျွန်တော်ကခံမှန်းမှုအတွက်ကိုသုံးတဲ့အကောင်ဘယ်သုံးတဲ့အကောင်အခုဆိုရင်ပါလေကိုအလေးချင်အဲ့လိုကောင်မျိုးကြောင့်ကျွန်တော်တွေကဟို h ဆိုပြီးတော့ခေါ်တယ်နော်သုံးတဲ့ကောင် h ဆိုပြီးတော့ခေါ်တယ်ဒါဒီအတုံးလုံးတွေကနောက်ပိုင်းကျရင်တော့ဟိုအသေးစိတ်ပြန်ရှင်းပြသွားမှာဖြစ်တယ်နော်အဲ့တော့ခုနဆိုရင်ဘာလဲဆိုရင်ခုနဒီမှာဆိုရင်ကျွန်တော်အဲ့လိုပုံနေရကြောင့်ဘာဖြစ်မလဲ h တွေဖြစ်မယ်ကျွန်တော်ပြရတဲ့ကောင်လေဘယ်ကကြတော့ခွေးတို့ကြောင်လို့အဲ့လိုမျိုးဖြစ်မယ်ပုံနေဒီမှာအများကြီးပဲလာတယ်ပုံနေသူ့မှာဒီပုံနေကခေါင်းစဉ်နေနဲ့အတူတူလာတွဲပြီးတော့ခွေးလာကြောင်လာဆိုပြီးတော့နော်အဲ့လိုမျိုး label data ရှိတဲ့ကောင်ကိုကျွန်တော်တွေက supervised machine learning ဆိုပြီးတော့ကျွန်တော်တွေကခေါ်တယ် supervised machine learning မှာကျွန်တော်ကနှစ်မျိုးထပ်ပြီးတော့ခွဲ classification ရယ် regression ရယ်ဆိုပြီးတော့ classification ကကြတော့ဘာလဲဆိုလို့ရှိရင်အဲ့လိုမျိုး class တွေclass ဆိုတာကြောင့်အမျိုးအစားကိုပြောတာအမျိုးအစားခွဲထုတ်လို့ရတယ်ဥပမာဒါဆိုရင်ခွေးဖြစ်တယ်ဒါဆိုရင်ကြောင်ဖြစ်တယ်တကယ်အကဲကျွန်တော်ကတခြားတိရစ္ဆာန်တစ်ခုထပ်ထည့်မယ်ဆိုရင် house မြင်းပေါ့နော်မြင်းလေးထပ်ထည့်မယ်ဆိုရင်မြင်းဖြစ်တယ်နော်ဟိုပြီးရင်ကျွန်တော်ကကွန်ပျူတာကိုတကယ်ဝင်တဲ့ခါကျလို့ရှိရင်ဒီကောင်တွေကတရားရိုးတနက်ဒီလိုစာသားအနေနဲ့တော့ဝင်မှာမဟုတ်နောက်ပိုင်းကျရင်ပြောရင်သူတို့တွေကဟိုကိန်းကနန်းလေးနဲ့ဝင်တယ်1 2 3အဲ့လိုမျိုးဒီမှာဆိုရင်ကြောင်မျိုးစားထပ်ဖြစ်တယ်ဆိုရင်ဒီပုံကကြောင်မျိုးစားဖြစ်တယ်ဆိုရင်ဒီကောင်ကတစ်ဖြစ်မယ်အဲ့လိုမျိုး1 2 3 1 2 3ဒါမှ3နှစ်တဲ့အဲ့လို data တွေကအဲ့လိုမျိုးဝင်လိုက်တော့ပါပဲအဲ့လိုမျိုးကောင်တွေအမျိုးစား1 2 3 1.5ဆိုပြီးကြောင်တဝက်ဆိုပြီးတော့မရှိဘူးကြောင်တစ်ပိုင်းတစ်စကြောင်နှစ်ပိုင်းတစ်ပိုင်းဆိုပြီးအဲ့လိုမျိုးမရှိဘူးဟုတ်တယ်ကြောင်ဆိုရင်ကြောင်ဖြစ်တယ်ဒီပုံကခွေးဆိုရင်ခွေးဖြစ်တယ်တိတိကျကျရှိတယ်အဲ့လိုကောင်မျိုးကျွန်တော်တို့တွေကဘာလို့ခေါ်လဲ discrete data တိကျတဲ့ data မျိုးစားเนาะအဲ့လိုမျိုးလုပ်တဲ့ဟို machine learning အမျိုးအစားကိုကျွန်တော်ဘာလို့ခေါ်လဲအလုပ်မျိုး classification အလုပ်ဆိုပြီးခေါ်တယ် task classification အလုပ်ဆိုပြီးခေါ်တယ်เนาะဒါပေမဲ့ခုနလိုမျိုးဒီကောင်ခုနလိုမျိုးအရက်ကိုခန့်မှန်းနေတာကျွန်တော်ခန့်မှန်းခြင်းတဲ့ label က data ကဘာလဲဆိုရင်ခုနအရက်လိုမျိုးเนาะ169 cm เนาะ169 cm မဟုတ်ပဲねသူ့မှာ165ဒါမှမဟုတ်165.2.234အဲ့လိုမျိုးတည်မှာလားဂျားတဲ့ဂျားတွေမှာလည်းတန်မိုးတွေကအများကြီးရှိတယ်ဟုတ်တယ်ဟုတ်တစ်နဲ့နှစ်နဲ့ဂျားမှာ1.1 1.2 1.3အဲ့လိုမျိုးအပိုင်းတစ်ပိုင်းတစ်ပိုင်းအဲ့လိုမျိုးတွေအများကြီးပဲရှိနိုင်တယ်ဟုတ်ပါဘူးနော်အဲ့လိုမျိုးဟိုအမျိုးအစားအဲ့လိုအလုံးမျိုးကြောင့်ကျွန်တော်ဘာလို့ခေါ်လဲ regression continuous ဖြစ်တဲ့ data အမျိုးအစားဆိုပြီးခေါ်ဘာလို့လဲဆက်ဖြစ်စတိုက်ဖြစ်နေလို့စတိုက်ရှိနေလို့နော်သူတိကျတဲ့အဲ့လိုမျိုးခွေးကြောင်အဲ့လိုမျိုးမဟုတ်ဘူးနော်ဟုတ်ပါဘူးနော်အဲ့တော့အဲ့လိုကိုမျိုးကောင် supervised function မှာ supervised machine learning မှာ classification and regression ကိုအဲ့လိုမျိုးခွဲနောက်တစ်မျိုးက unsupervised machine learning ဆိုပြီးတော့ခေါ်တယ် unsupervised machine learning မှာကြောင့်ဘာအလုပ်လုပ်လဲဆို clustering အလုပ်တွေလုပ်တယ်သူကကြောင့် data အမျိုးအစား unlabeled data ခေါင်းစဉ်မရှိဘူးเนาะတခါကျရင်ကျွန်တော်အဲ့လိုခွေးတို့ကြောင်တို့တွေကိုကြားလို့ရှိရင်ကျွန်တော်တွေကဟို internet မှာရှာလာပြီးအဲ့လိုပုံနေရလာတယ်ပဲထားအဲ့လိုခေါင်းစဉ်တက်ရတာလေအလုံးတစ်လုံးလိုမျိုးအဲ့လိုမျိုးစသချင်းမှာခေါင်းစဉ်တက်ပြီးတော့ပါမလာဘူးလေဟုတ်တယ်ဟုတ် okay ဘယ်လိုပဲပြောချင်တာဒီလိုမျိုးကျွန်တော်ရ1 2 3အဲ့လိုမျိုးခေါင်းစဉ်တက်ထားတာမရှိဘူးเนาะကွန်ပျူတာကိုခွေးတွေကြောက်ပုံမဲပြတယ်ခွေးလားကြောင်လားမြင်းလားအဲ့လိုမျိုးအတိမပေးဘူးသူမင်းမမင်းလေးလားဆိုတဲ့သဘောတော့ပေါ့ဗျာအဲ့တော့ကွန်ပျူတာကကြတော့အဖြေထုတ်ပေးမှာအဖြေကခွေးဖြစ်တဲ့ကြောင်ဖြစ်တဲ့အဲ့လိုမျိုးထုတ်မပေးနိုင်ဘူး။ဘာလို့ကျွန်တော်ကတင်သူ့ကိုလေးတောင်လုတ်ခတဲ့ကအဲ့လိုမျိုးဟိုတော့ဒီကောင်ကခွေးဖြစ်တဲ့ကြောင်ဖြစ်တဲ့အဲ့လိုမျိုးမပြောတာလို့အဲ့ရင်စာကွန်ပျူတာကဘာလုပ်လဲဆိုတော့ဒီလိုမျိုးကြောင်ဆိုရင်ကြောင်ပုံတွေထဲမှာတူညီနေတဲ့အချက်လေးတွေတော့ကြောင်ရဲ့မျက်လုံးကြောင်ရဲ့အမွေသူ့ရဲ့အဲ့လိုမျိုးတိတာထင်ရှားတဲ့အချက်လေးတွေကိုပဲသူကယူပြီးတော့သူ့ဘာသူလေးလာပြီးတော့ဒီလိုမျိုးအဖွဲလေးအနေနဲ့ခွဲထုတ်လိုက်တာဒါဆိုလို့ရှိရင်ခွေးဖြစ်တဲ့အဖွဲဒါဆိုရင်ကြောင်ဖြစ်တဲ့အဖွဲသူ့ဘာသူအနေနဲ့ခွဲထုတ်လိုက်တယ်နော်ဟိုဒီလိုခွေးကကြောင်လားဆိုပြီးအဲ့လိုမျိုးပြောမနေဘူးဗျာတရားဒါပေမဲ့အဖွဲ1အဖွဲ2အဖွဲ3အဖွဲ4အဲ့လိုမျိုးအနေနဲ့သူကအဖွဲလေးခွဲထုတ်လိုက်အဲ့လိုမျိုးအလုပ်မျိုးသူကလုပ်တယ်နော်အဲ့ unsupervised learning နဲ့မှာလည်းတချို့အကြောင်းလေးတွေကိုကျွန်တော်အဓိက supervised ကိုအများကြီးလေ့လာသွားမယ်ပြီး unsupervised ကိုလည်းနည်းဟိုတစ်ခုနှစ်ခု model တစ်ခုနှစ်ခုလောက်ကျွန်တော်လေ့လာသွားမှာဖြစ်တယ်နော်အဲ့လိုမျိုးကိုပြောချင်တာအဲ့တော့ကျွန်တော် data အစ်စ်လာပြီဆိုလို့ရှိရင်group 1ထဲမှာဝင်လာလား group 2ထဲမှာဝင်လာလားအဲ့လိုမျိုးအနေနဲ့ကျွန်တော်တွေကဟိုခွဲခြားလို့ရနော် okay ပြီးနောက်ဆုံးတစ်ခုကနည်းနည်းလေးတော့ဟိုဟာဖြစ်တယ် reinforcement learning ဒီနှစ်ခုကမှ data တွေဘာတွေညာတွေအဲ့ကောင်ကမှဟိုနှစ်ခုကနည်းနည်းဆက်ဆက်မှုရှိတယ်ဒါပေမဲ့ဒီ reinforcement learning ကကြတော့လုံးဝအဲ့လိုမျိုးဟိုတိတိကျကျကြီးအဲ့လိုမျိုးကြီးဆက်ဆက်မှုကအဲ့လိုမျိုးကြီးမရှိတော့ဘူးဒီအပေါ်ကနှစ်ခုနဲ့သူ့ရဲ့အလုပ်လုပ်တဲ့ဟိုလှုပ်ဆောင်မှုပါကြောင့်နည်းနည်းလေးကွဲပြားတယ်အပေါ်ကနှစ်ခုနဲ့သူကကြောင့်ဆက်လာချင်မှာ data အဲ့လိုမျိုးကြီးအရင်အဲ့လိုမျိုး data ကြီးအများကြီးအဲ့လိုမျိုးပြစရာမလိုခုနကတော့ဆိုလို့ရှိရင်ဟိုကွန်ပျူတာခွေးလားကြောင်လားခွဲဖို့ဆိုရင်သူ့ခွေးပုံအဲ့လိုမျိုးတိန်ပေါင်းတန်းပေါင်းများများပြလေကောင်းလေပဲအင်တာနက်ပေါ်မှာရှိရဲ့ခွေးပုံစံဘောင်းဆုံးခွေးကြောင်ပုံစံဘောင်းဆိုအဲ့လိုမျိုးပြတယ်အဲဒီ reinforcement learning ကကြောင့်အဲ့လိုမျိုးအလုပ်လုပ်တာမဟုတ်ဘူးသူအလုပ်လုပ်တဲ့ပုံလေးကိုကျွန်တော်ဟိုနည်းနည်းရှင်းပြရမယ်ဆိုလို့ရှိရင်ဥပမာ gain တွေလို့ပဲသဘောထားလိုက် gain တွေမှာgain ဆော့ဘူးလေသူတွေကသိနေတယ်ထင်တယ်ကျွန်တော်တို့ဥပမာတနက်ပြတဲ့ gain ဆော့ရဲဆိုပြတဲ့သဘောထားတနက်ပြတဲ့ gain ကကျွန်တော်တို့ဟို keyboard ကိုယူပြီးပြင်မှာရှေ့သွားမယ်နောက်ဆုံးမယ်ပြီးရင်လူကိုတက်မယ်ပြင်မှာတခြားဟိုကိုယ့်ဟိုရန်သူကိုတတ်မယ်ပြီးကိုကတေးနိုင်တယ်ရန်သူကတတ်တာလဲတေးနိုင်တယ်ဟုတ်တယ်မလားအဲ့တော့အဲ့ဒီမှာကျွန်တော်ကီးဟိုကွန်ပျူတာရဲ့ဒီ keyboard ကိုနှိပ်ပြီးတော့ကျွန်တော်တို့ဆော့တာမဟုတ်တော့ဘဲနဲ့ကျွန်တော်တွေကဒီကွန်ပျူတာကိုဆော့ခိုင်းတဲ့သဘောမျိုးကွန်ပျူတာသူ့ဟာသူအဲ့လိုမျိုးကျွန်တော်တို့အစားအဲ့လိုမျိုးအလုပ်လုပ်ခိုင်းတဲ့သဘောမျိုးဆော့ခိုင်းတဲ့သဘောမျိုးနော်တော့ပေါ့နော်အဲ့တော့အဲ့လိုဆော့ဖို့အတွက်ဆိုလို့ရှိရင်လေဒီကွန်ပျူတာကနေပြီးတော့လေ့လာရတယ်ဒါပေမဲ့ तू ကဘာကိုလေ့လာလဲဆိုလို့ရှိရင် environment ဆိုပြီးတော့ပတ်ဝန်းကျင်ကိုကျွန်တော်တွေကလေ့လာရတယ်အဲ့ဒီကွန်ပျူတာကနေပြီးတော့အခုဒီမှာဆိုရင်ရိုးတန်းတန်း gain လေးတစ်ခုကိုကျွန်တော်ပြရတယ်ဒီမှာအကွက်လေးကိုကွက်တကယ်လက်တွေ့ gain တွေမှာတော့ဒီထက်အများကြီးပိုပြီးရှုပ်ထွေးတယ်တော့ပေါ့နော်ဒီမှာအကွက်ကိုကွက်ဒီမှာကျတော့စိတ်ရုပ်ကဘာလို့သဘောထားဒီ lizard ဒီကောင်လေးဒီပုတ်တင်ညိုလေးနော်အဲ့ကောင်လေးကဘာလုပ်ချင်တာလဲဆိုလို့ရှိရင် तू อ่ะသူ့ရဲ့ 뭐 기회제가 바에서 러시니? 아, 딴 나이 좀. 디 크리켓 디 빠이 몇몇 사나이 뭐와 맞대 배네 빠이 몇몇 사나이 뭐와 뚜의 기회제. 너? 디 강리 럭치는 기회제. 너? 사다지마 자로 디 또아 베니아마 바시래서 디 강아 띠마 뭐 하고. 에로 시또 나오속 도와지야마. 더 보면 너. 에 니란에 디 컴퓨터가 아구 디마 디 강아 디 뽑대 뇨리야. 레이라마. 디 environment 레이라마. 너? 에로 ပုတ်တင်ညိုတစ်ကောင်ရရဲဆိုလို့ရှိရင်ဒီမှာပုတ်တင်ညိုတစ်ကောင်ရရဲဆိုရင်ကျွန်တော်တို့တွေကသူ့စုပေးအပေါင်း1เนาะပုတ်တင်ညိုအများကြီးဒီနေရာကိုသူကတွိုင်းနဲ့တစ်ခွက်တစ်ခွက်နှစ်ခွက်အမြောက်မှာအဲ့လိုမျိုးရောက်လာပြီဆိုလို့ရှိရင်သူကတော့အပေါင်း30เนาะဂိမ်း over လုံးဝဂိမ်းလုံးဝပြီးွားလိမ့်မယ်ကျွန်တော်တို့ဟိုမွေငိုင်းဂိမ်းဆော့ဘူးလားမသိဘူးမွေရပန်းသီးစားတယ်မွေပန်းသီးစားတဲ့ဂိမ်းလိုမျိုးလေးသိရမှာမွေပန်းသီးစားတဲ့ဂိမ်းကဒီကောင်နဲ့တူတယ်လေကျွန်တော်တို့အခုအရင်ရိုးရှင်းတဲ့ဂိမ်းလေးလေ ဒီနေရာမှာဟိုပတ်ဝန်းကျင်ကဒီလိုမျိုးရှိရယ်ပန်းသီးတစ်လုံးစားလိုက်တိုင်းကျွန်တော်အပေါင်း1အနုတ်တက်တယ်ဟိုအပေါင်း1အနုတ်တက်တယ်ကျွန်တော်တို့ဟိုအပေါင်း1အနုတ်တက်တယ်ဟုတ်တယ်ဟုတ်ပြီးရင်မွေကဘယ်အချိန်မှာတေလဲဆိုရင်ဒီဘက်ကိုဘောင်တိုက်သွားတဲ့အချိန်မှာမွေတေတယ်ဟုတ်တယ်ပါအဲ့လိုမျိုးဆိုရင်ကျွန်တော်အနုတ်30လုံးဝဂိမ်းပြီးွားပြီဆိုပြီးပြောလို့ရတယ်အဲ့တော့အဲ့မွေရဲ့ရည်ရွယ်ချက်ကဘာလဲ तू မတေဘဲနဲ့နော်ဒီပန်းသီးကိုအများဆုံးအဲ့လိုမျိုးစားနိုင်မှုအတူရဲ့ရည်ရွယ်ချက်တော့ပေါ့နော်အဲ့မွေဂိမ်းကတော့ကျွန်တော်တို့အဲ့လိုခလုတ်လေးနှိပ်ပြီးစော့ကြရလေဒါပေမဲ့ဟို reinforcement learning ဆိုတာဘာလဲဆိုလို့ရှိရင်အဲ့လိုကျွန်တော်တို့တွေကမနှိပ်ပဲနဲ့နော်သူ့ဘာသူစော့အောင်ကွန်ပျူတာသူ့ဘာသူလုပ်အောင်နော် trainer အဲ့လိုမျိုးဟိုဟာမျိုးကိုကျွန်တော်တို့တွေက reinforcement learning ဆိုပြီးတော့ခေါ်တယ်နောက်ဆုံးဒီကောင်ကဒီပုတ်တင်ညိုတွေကအကုန်လုံးကိုရှောက်သွားတယ်သူအချင်းချင်းတေးမယ်နော်ဒီနေရာကိုသွားပြီးတော့ဒီလိုသွားရင် तू တေးမယ်အဲ့ဒါဆိုရင်နောက်တစ်ခေါက်ကျရင်ဒီနေရာကိုသွားပြီးတော့ဒီနေရာကိုသွားမယ်အဲ့ဒါဆိုရင် तू အပေါင်းတစ်နော်အမတ်တစ်ခုရမယ်ပြီးရင်ဒီဘက်ကိုထပ်သွားမယ်ဒီကိုသွားရင်လည်းဒီလိုတေးမယ်အဲ့ဒါဆိုရင် तू ကဒီလမ်းတိသွားပြီးနောက်တစ်ခေါက်ကျရင်ဘယ်လမ်းသွားမလဲဒီလမ်းသွားပြီးတော့ဒီလမ်းကိုသွားကြည့်မယ်ဟုတ်တယ်ဟုတ်ဒါပေမဲ့ဟိုတစ်ခါလေကြောက်လို့ရှိရင် तू ကဒီလမ်းကိုသွားရင်လည်းဒီလမ်းကိုရောက်သွားနိုင်တယ်အဲ့တော့အဲ့ဒီအဆင့်တွေကခုနပြောကျွန်တော်ပြောကွန်ပျူတာလေးလာနေတဲ့အဆင့် learning လုပ်နေတဲ့အဆင့်ကျွန်တော်ကွန်ပျူတာ training လုပ်နေတဲ့အဆင့်နော်နောက်ဆုံးတစ်ခေါက်လဲကြအောင် तू ကကြအောင်ဒီကိုသွားကြည့်ရင်လည်းဘောက်လေး तू ကသွားကြည့်ရမှာပဲအခုကျွန်တော်ကမျက်စိရှိမှမဟုတ်လားဒီကောင်တွေကိုကျွန်တော်ကမြင်နေရလို့တာဟောပြတာတကယ်ကြရင်ဒီပုတ်တင်ညိုအနေနဲ့ကကြဒီကောင်တွေကိုမမြင်အောင်ဘယ်နေရာမှာဘာရှိလဲဆိုတော့ तू ကလုံးဝမသိဘူးဟုတ်တယ်ဟုတ်ဒါပေမဲ့နောက်ဆုံးကြတော့ဒီနေရာကိုဒီလိုဝင်ပြီးတော့ तू ကဒီမှာပုတ်တင်ညိုလေးကိုအကုန်လုံးကိုအပေါင်း30လုံးဝတော့ဂိမ်းပြီးရောလုံးဝစားလိုက်ပြီးဂိမ်းကောင်းမှုနဲ့ပြီးရောအဲ့လိုမျိုးရလာပြီဆိုရင်ဘာဖြစ်လဲနောက်ထပ်ကျွန်တော် तू ကဂိမ်းကစားတဲ့အခါမှာ तू ကလုံးဝနော်ဟိုဒီလမ်းကိုသူ့အတွက်အကောင်းဆုံးလမ်းကိုတခြားလမ်းနေမသွားပဲနဲ့နောက်ဆုံးတစ်ခေါက်ရလာတဲ့ model မှာဒီလမ်းကိုပဲ तू သွားလိမ့်မယ်အဲ့တော့နောက်ဆုံးတစ်ခေါက်ဒီလမ်းကိုသွားရင် model ကိုမရခင်မှာကျွန်တော်ဘာလုပ်လဲ तू ကအမျိုးမျိုးလျှောက်သွားကြည့်ရအချိန်ချင်းလဲတေးကြည့်လိုက်တော့ပေါ့နော်အဲ့တော့အဲ့လိုမျိုးကောင်မျိုး reinforcement learning ဆိုပြီးတော့ခေါ်တယ်ဒီကျွန်တော်ရဲ့ဒီ class မှာတော့ဒီအတန်းမှာတော့ဒီ reinforcement learning ကိုတော့ကျွန်တော်တို့ဟိုအရင်သွားမှာမဟုတ်ဘူး data scientist အနေနဲ့ကလည်းဒီကောင်ကျွန်တော်ပြောလို့မျိုးပဲသူ့ရဲ့ပထမဦးဆုံးဟိုမှာတော့ဒီသဘောတရားလောက်မှာတော့ data ကိုအရင်မသုံးအဲကြောင့်မို့ data scientist မှာလည်းခုနအပေါ်ကနှစ်ခုခုန supervised နဲ့ unsupervised ကိုအရင်သုံးမိမယ်ဒီကောင်ကအရင်သုံးနေတဲ့မှာတော့မပါသေးဘူးအဲတော့ပြီးတော့အရင်လေးဒီကောင်ပို့ပြီးအပေါ်နှစ်ခုတက်ပို့ပြီးအဆင့်မြင့်တော့ပါအဲ့တော့ဒီကောင်ကတော့ကျွန်တော်လေးလာတော့မှာတော့မဟုတ်ဘူးနောက်ပိုင်းကျတော့မှကျွန်တော်အဆင်ပြေဆိုလို့ရှိရင်တီးတဲ့ဒီကောင်အတန်းလောက်တာပြီဘာဒီကောင်ကလည်းအရန်ကိုကျေပြန့်တယ်ဒီဟာလေနော်တော့ပါနော်โอเคအဲ့ဒါပေမဲ့ဟိုကျွန်တော်အခုဟိုဟာလေးတစ်ခုလောက်ကျွန်တော်ပြမယ်အဲ့ဒီကောင်လေးလာလို့ရအောင်โอเคနော်ဒီမှာကြည့်ဟိုနောက်မှကျွန်တော်ဟိုဟာဖြစ်မယ်နော်လေးလာဒီမှာကြည့်ပြဒီလိုဂိမ်းလေးသူကဟို environment လေးကျွန်တော်ထွင်စရာမလိုဒီလိုမျိုးဟိုဟာလေးနောက်ပိုင်းကျွန်တော်ရဲ့ဟိုဘယ်လိုပြောမလဲ area ပေါ့နော်ကျွန်တော်တို့လေးလာနေကျွန်တော်ဆိုခုနလေချောင်းပေါ်မှာဒီကောင်အတုံးချခြင်းတယ်နော်ဥပမာဟိုဘယ်လိုအတုံးကျွန်တော်ဆိုရင်ဘယ်လိုမျိုးအတုံးချခြင်းလဲဆိုရင်အခုလေရင်နေလေစိတ်ကိုစိုက်တဲ့အခါမှာဟို tower တွေရှိတယ်တင်ပါလေစိတ်အပေါ်မှာ tower တွေတို့ air traffic controller ဆိုပြီးတော့လေစိတ်ကိုဟိုလေရင်လာပြီဆိုရင်ဘယ်နေရာမှာဘယ်လိုစိုက်တော့ဘယ်အချိန်မှာဘယ်လိုစိုက်လို့ရပြီပြီးရင်မင်းဟို အရှင်ကိုဘယ်လောက်ထားလိုက်နော်အဲ့လိုမျိုးပြောတဲ့အဲ့လိုမျိုးဟိုလင်းပေါ်ကဟိုလင်းမှုနဲ့အောက်မှာလှမ်းပြီး control အဲ့လိုမျိုးလုပ်နေရပြန်လာစကားပြောနေရဟိုဟာရှိတယ်နော်အဲ့ဒီ air traffic အဲ့လူတွေကို air traffic controller ဆိုပြီးခေါ်တယ်လေကြောင်းလင်းလမ်းကြောင်းထိမ့်ထိမ့်နေသူနော်ဆိုပြီးခေါ်တယ်အဲ့လူကအရန်ပင်ပန်းတယ်ခုနလိုမျိုးခြေကျူလေစိတ်မျိုးမှာလင်းကပြင်ပါလားတမိနစ်ကိုဗနက်စင်းနှောင်းနဲ့အဲ့လိုမျိုးဆင်းနေတဲ့အခါမှာကြောက်ချင်အဲ့လိုအရန်ကိုဟိုဟာဖြစ်နိုင်ပြီးတော့အရန်အမားရင်းနဲ့အရန်ဖြစ်နိုင်တယ်လေရင်ဆိုတော့အမားရင်းဖြစ်လို့မရဘူးဖြစ်လူပေါင်းတော့များတော့တေးတာအောက်မှာကားမောင်းရင်တော့မှပဲတည့်ရမှာကားမောင်းလို့ရှိရင်ကြောင့်မြေကြီးပေါ်မှာဆိုတော့နည်းနည်းလေးမှားရင်တော့မှပဲဟိုတေးဖို့ရရင်တော့အဲ့လောက်ကြီးရှိတယ်ဒါပေမဲ့လေရင်ပေါ်မှာကျတော့တစ်ခုမှားပြီဆိုရင်အကုန်လုံးအတအနေရအရန်ဟိုဟာဖြစ်တယ်လေအဲ့တော့လူတွေရဲ့အဲ့လိုမျိုးဟိုဟာဟိုအနေရရှိနိုင်တယ်အဲ့လိုမျိုးကြရင်ကျွန်တော်ကဒီလိုမျိုး reinforcement learning ကိုကျွန်တော်ကလုံးအဲ့လိုမျိုးအသုံးချလို့ရတယ်နော်ဒါတော့ကျွန်တော်အသုံးချခြင်းနဲ့ပြောပြဒါပေမဲ့အဲ့လိုအသုံးချဖို့ဆိုရင်ကျွန်တော်ကနေပြီးကိုယ့်ဘာကိုဒီလို environment ကိုလည်းကိုယ့်ဘာကိုအဲ့လိုပုံဆွဲပြီးတော့အဲ့လိုလုပ်ရမယ်ကိုယ့်ဘာကိုရေးရမယ်ဒါပေမဲ့ဒီမှာကျတော့သူကဟိုကျွန်တော်တို့နောက်ပိုင်းဟိုကစားခြင်းနဲ့လုပ်ခြင်းနဲ့ဆိုလို့ရှိရင်လုပ်လို့ရအောင်ပြောတာနော်အဲ့လိုလေးရှိရဆိုပြီးပြောဒီမှာကျွန်တော်အမျိုးမျိုးရှိရဒီမှာဆိုရင်ဒီလိုအကောင်လေးတွေပြစ်တဲ့ဟာလေးကျွန်တော်ထင်တာဒီမှာတစ်ခုကိုထိလို့ရှိရင်အမှတ်တမှတ်တိုးတယ်အဲ့လိုပုံစံလေးမျိုးနော် okay ဒါတော့ဥပမာအနေနဲ့ပြပြီးရင်ကျွန်တော်ဥပမာထပ်ပြီးတော့ပြချင်တာရှိသေးတယ် okay ဒါကကျတော့ data analysis data science ကိုမှကျွန်တော်လက်ရှိအသုံးချနေတဲ့ data ပေါ့နော် data ကဘယ်လိုမျိုးမတန့်ရှင်းလဲဆိုတော့ဘယ်လိုမျိုးပြောလဲဆိုလို့ရှိရင် okay ဒီ data အကြောင်းကိုကျွန်တော်အရင်ဆုံးပြပြမယ်ကျွန်တော်ရဲ့ဟိုလက်တွေ့သုတေသနမှာလည်းကျွန်တော်သုံးနေရ meta data ဆိုပြီးခေါ်တယ်မိုးလေဝသ data ဒီကောင်းကြောင့်တနင်္လာခြားတစ်ခါဒီ RKPC ဆိုတာကြောင့်ဘာလဲဆိုရင်ဂျေဂျူကိုရီးယားမှာရှိတဲ့ဒီဂျေဂျူလေဆိပ်ရဲ့ဒီကုတ်နံပါတ်ကိုပြောတာကျွန်တော်လေဆိပ်တွေကကုတ်နံပါတ်တွေရှိတယ်နော်ကိုကဘာတဝမ်းခေါ်တဲ့နော်အပီပီဆိုင်ကခေါ်တဲ့ကုတ်နံပါတ်တွေရှိတယ်နော်ပြီးရင်ဒီအနောက်မှာဒီကောင်းကြောင့်ဘယ်အချိန်မှာဒီကောင်လေးထွက်လာလဲပြီးလို့ရှိရင်ဒီကောင်ကကြောင့်180ဆိုတာကြောင့်ဟိုလေရဘယ်အရက်ကနေပြီးအဲ့လေစိမ့်မှာတိုက်နေလဲပြီးရင်ဟိုဘလောက်နှုံးနဲ့လေတိုက်နေလဲဆိုတော့ကျွန်တော်ပြပြပြီးရင်လင်းဟိုဘလောက်ကီလိုမီတာထိကိုအဲ့လေစိမ့်မှာမြင်ရလဲတခါကျရင်မြူတွေနှင်းနေစိုင်းနေတာဆိုလို့ရှိရင်ဒီကနန်းကလန်အရန်ကိုနှိမ့်သွားလိမ့်မယ်ဟုတ်တယ်ဟုတ်တိတ်မမြင်ရတော့ရှေ့မှာအဲ့တော့ဒီ data ကဘာလဲဆိုရင်စစချင်းတော့ကဒီလိုမျိုးလာဒီလိုမျိုးပဲလားဒီလိုကောင်တွေပဲပါအဲ့တော့ဓာကြီးကိုသုံးပြီးတော့ကျွန်တော်ဒီဓာကြီးကဒီလိုမျိုးစကြုံဝင်လာချိန်မှာဒီကောင်ကဘာမှသုံးလို့မရအောင်သိလားဘာမှသုံးလို့မရအောင်ကျွန်တော်သူ့တည်နာလည်းလုပ်လို့မရသလိုခွဲခြမ်းစိတ်ဖြာတွေလည်းလုပ်လို့မရအောင်အဲ့တော့ data cleaning အနေနဲ့ဘာလုပ်ကြလဲဆိုလို့ရှိရင်အရင်ဆုံးပထမအဆုံးအဆင့်ကသူ့ကိုခွဲထုတ်ကြတယ်ခုန180ဆိုတာလေးကိုဒီလိုမျိုးဒီမှာ wind direction ကလေတိုက်တဲ့ဟိုဟာလေတိုက်တဲ့အရက်ပေါ့နော်အဲ့လိုမျိုးလေးဘယ်လောက်ဘယ်ကနေပြီးတိုက်နေလဲပြင်အဲ့လိုမျိုးလေးကျွန်တော်တွေကဒီလိုလေးခွဲထုတ်လိုက်တယ်ခွဲထုတ်ပြီးတဲ့အခါကျရင်ကျွန်တော်တွေကဘာလုပ်လို့ရလဲဆိုလို့ရှိရင်ကျွန်တော် data analysis အနေနဲ့ကျွန်တော်တို့သုတေသနအနေနဲ့ report လေးရေးလိုက်တာဒါကြောင့်ခုနကမှကျွန်တော်လှုပ်ထားတဲ့ကောင်းလေးနော်ဒီလိုမျိုးပုံအနေနဲ့ပြလို့ရပြီခုန data ဆိုရင်ဘယ်လောက်ရှိလဲ data ပမာဏဒီမှာ4000ကျော်တယ် data အမျိုးအစား data line ပေါင်းနိုင်4000ကျော်တယ်ပေါ့ပြောမယ်ဒီကောင်တနိုင်တစ်ခုလုံးနဲ့ထွက်နေရဆိုတော့တကယ်ဟို data အစစ်လက်တွေ့ဟိုကျွန်တော်အသုံးချနေတဲ့ data အစစ်အဲ့ data ကိုသုံးရကျွန်တော်ဒီလိုပုံလေးကိုကျွန်တော်ဆွဲလို့ရဒီလိုပုံလေးကြီးဆွဲလိုက်တယ်အခုဒါဆိုရင်ဒါကြတော့ဂျေဂျူလေသိရဲ့ဒီဘာလဲဟိုလင်းပြေးလန်းအခုဒီမှာဒီ February လမှာဆိုလို့ရှိရင်ဒီဘက်ကနေပြီးတော့လေဘလောက်တိုက်လဲဆိုတော့ပြောတာဒီဘက်အရာ330 degree ကနေပြီးတော့လေဘလောက်တိုက်လဲဆိုတော့ပြောတာနော်အဲ့တော့လေကဒီတက်တက်ရမတိုက်ဘူးဒီတက်တက်တွေဒီအနောက်တွေအဲ့လိုမတိုက်ပဲဒီလိုဘေးကနေတိုက်နေဆိုလို့ရှိရင်ဒါအန်ဒီရများတယ်လေကဒီဘက်ကနေဒီလိုတက်တက်လာနေတဲ့အချိန်မှာနော်ဘေးကနေပြီးတော့အဲ့လိုလေကတိုက်နေတဲ့အခါကျတော့ဘယ်လိုဖြစ်မလဲလေကဆင်းတဲ့အချိန်မှာဒီဘက်လေကိုနည်းနည်းလေးယာရင်ပြီးတော့ဆင်းရမယ်ဟုတ်တယ်ဟုတ်ဘာလို့ဒီဘက်ကနေလေအရန်တိုက်တယ်ဆိုရင်အန်ဒီရများလာဘာလို့လင်းပြေးလမ်းမညီရောဒီဘက်ကိုပဲအတင်းတိုက်နေဒီညောင်စင်းရမယ်ဒီဘက်ကိုပဲအတင်းတိုက်နေဟုတ်တယ်ဟုတ်အဲ့တော့ကျွန်တော်ရဒီလိုမျိုးသူတင်တာလုပ်တယ်ဆိုလို့ရှိရင်February လမှာဆိုလို့ရှိရင်ဒီဘက်အရက်ကနေလေဒီလောက်တိုက်ပါလားဆိုပြီးကျွန်တော်ကသိလို့ရတယ်ဟုတ်ပါပြီနော်ပြီးရင် data analysis မှာဒီမှာဆိုလို့ရှိရင်ဒီပုံလေးကဘာပုံလေးလဲဆိုရင်ဒီမှာ3/24ဒီ February လမှာ နော်24နာရီနဲ့လောက်ထားတာ324နာရီထိကိုဒီဘက်ကကြတော့ဟိုရက်3ညနေရ28 31အခုဆိုရင်ဖေဖော်ဝါရီလ28ရက်နေ့ထိနော်ဒီအချိန်နဲ့ဒီဟွာမှာဒီအရက်ကနေတိုက်တယ်ပြီးရင်ဒီကောင်ကကြတော့မြားလေးတွေက label ရက်ကနေတိုက်လဲပြောပြပြီးရင်နောက်ထပ် information တစ်ခုရှိသေးတယ်ဒီမြားရဲ့အယောင်လေးတွေရှိရတွေ့လားအမြားရဲ့အယောင်လေးတွေကဘာကိုပြောလဲဆိုလို့ရှိရင်ဒီလေတိုက်နှုန်းပမာဏကိုပြောမြအရန်မဲွားကြီးဆိုလို့ရှိရင်လေတိုက်နှုန်းကအရန်မြင့်လာပြီဆိုပြီးပြောတာတော့ပေါ့ပြီနော်အဲ့တော့ဒီအရက်ကနေပြီးတော့ဒီလိုမျိုးအမဲအောင်နှုံးနဲ့တိုက်မယ်ဆိုလို့ရှိရင်အဲ့ဒါကဘယ်လိုဖြစ်မလဲလုံးဝလင်ရဆင်းလို့မရတော့တော့ပေါ့ပြီနော်အဲ့တော့လေချောင်းလိုင်းအနေနဲ့ဒီအရာကိုကြိုပြီးတော့သိထားတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဟိုသူ့အကျိုးအများကြီးရှင် okay data analysis ကကြာဒီလိုပုံလေးတွေထုတ်တဲ့နေရာမှာပုံလေးတွေထုတ်ပြီးတော့ report လုပ်မယ်ပြီး meeting မှာဒီလိုအကြောင်းအရာလေးတွေပြောမယ်အဲ့ဆိုရင်သူ့ရဲ့အလုပ်ကတော်တော်များများကြီးပြီးပြီဆိုပြီးပြောလို့ရတယ်ဒါပေမဲ့ data analysis ဒီလိုပုံလေးနဲ့ကြည့်ပြီးတော့တော့ကျွန်တော်ကပါဒီလိုပုံမဟုတ်ပဲနောက်တစ်ပုံလောက်ထပ်ပြီးတော့လုပ်ပြီးတော့လေကဒီအရက်ကနေပြီးဒီနှုံးနဲ့တိုက်တဲ့အချိန်မှာလေရင်ဒီလောက်ပဲဆင်းနိုင်တယ်အဲ့ data တစ်ခုလည်းအခုတော့ကျွန်တော်မပြတော့အဲ့လို data မျိုးတစ်ခုရှိရလို့ပဲသဘောထားတာအဲ့ဆိုရင်အဲ့နှစ်ခုကိုကြည့်ပြီးတော့ကျွန်တော်တွေက machine learning model လေးတစ်ခုလုပ်လိုက်ရတယ်။သူ့ရဲ့ဝင်တဲ့နေရာကဘာဖြစ်မလဲဆိုရင်ခုနဒီပုံကြည့်ပါသူ့ရဲ့ဝင်တဲ့နေရာကဒီမှာ wind direction ဆိုတဲ့ဒီလေရင်တိုက်နှုန်းပြီးရင်လေဘယ်လောက်တိုက်လဲဆိုတဲ့ဟာအဲ့လို data ဒီကောင်တွေက h တွေအခုကကျွန်တော်ဟိုနှစ်ခုပြောတာ h1 h2 ဆိုပြီးတော့ထားလိုက်ကျွန်တော်ရဲ့ y label data ကဘာဖြစ်မလဲဆိုရင်အရိုးချင်းလုံးပြောမယ်ဆိုလို့ရှိရင်ဒီလေရင်ဒီမှာလေရင်လေးတစ်စီးအဲ့လိုမျိုးဝင်လာလိမ့်မယ်အဲ့လေရင်ကဒီလေးဖြစ်လာနောက်ကျလားမနောက်ကျလားဆိုတဲ့ data ဒီလို data မျိုးအဲ့လိုမျိုးကျွန်တော်ကရှိရဆိုတဲ့သဘောထားအဲ့ဆိုရင်ဒီလေတိုက်နှုံးနဲ့ sorry ဒီဘက်ကနေတိုက်တဲ့အရက်မှာဒီအရက်တစ်ခုကနေလေတိုက်တဲ့အရက်မှာဒီလေတိုက်နှုံးရှိရဆိုရင်ဒီလေရင်ကနောက်ကျမယ်ဒီလေရင်ကနောက်မကျဘူးနောက်ကျမယ်နောက်မကျဘူးဆိုတော့ကျွန်တော်တွေကဒီ company နေနဲ့ကြိုပြီးတော့ခံမှန်းလို့ရနိုင်တယ်တော့ပေါ့ပြီနော်အဲ့တော့ဟို data analysis ကကြာဒီလောက်ပဲเนาะ okay ဒီလမှာဒီလောက်တော့လေတိုက်ပါလားဒီအချိန်မှာဒီလောက်လေတိုက်ပါလားအဲ့လိုမျိုးသိနိုင်တယ်ဒီလောက်လေတိုက်တဲ့အချိန်မှာဒီလိုမျိုးဟိုလင်းဒီလောက်နောက်ကျနိုင်တယ်အဲ့လောက်ပဲเนาะဒါပေမဲ့ data ဟိုဟာဘက်ကို machine learning ကိုအဲ့ဒါကိုပေါင်းပြီးတော့ machine learning လေးပါလာပြီဆိုလို့ရှိရင်တိကျကျဒီလေတိုက်နှုန်းနဲ့ဒီဟိုဟာမှာဆိုရင်ဒီလင်းနောက်ကိုနောက်ကျမယ်အဲ့လိုမျိုးเนาะတရားခိုင်လုံးမှန်တာတော့မဟုတ်ဘူးဘာလို့လဲ ChatGPT တောင်မှပဲတရားခိုင်လုံးမမှန်ဘူးလေဟုတ်တယ်ဟုတ်လုံးဝတိတိကျကျကြီးတရားခိုင်လုံးမှန်တဲ့ machine learning model ဆိုတာမရှိဘူးတော့ပေါ့ပြီနော်။ဘာလို့လဲသူကကြောက်ခံမှန်းတာမဟုတ်လို့အနာဂတ်ကိုခံမှန်းတာမမြင်ဘူးတဲ့ data ကိုယူပြီးတော့ခံမှန်းတာမဟုတ်လို့เนาะကျွန်တော်ကတိတိကျကျမှန်ကန်မှုမရှိတာ။ Okay ဒါကကြောက်ကျွန်တော်ဥပမာလေးအနေနဲ့ကျွန်တော်ပြလိုက်တာ။ Okay အဲ့တော့အခုကျွန်တော်အနေနဲ့ဟိုဒီလိုလေးလောက်သားခြင်းနဲ့မြင်ရလားမသိဘူး။Okay ဒါကြောင့်ကျွန်တော်ဒီအတန်းမှာကျွန်တော်ဟိုရှေ့ဆက်ပြီးတော့เนาะလောက်သားခြင်းနဲ့ဟိုစင်းရင်းလေးပေါ့เนาะโอเคဒီနေ့ကတော့ဒီ machine learning အကြောင်းပြောရပြီးခုန application ကတော့တကယ်ကြအမျိုးမျိုးပဲအားလုံးသိရတဲ့အတိုင်းပဲနေပဲဆုံးမှာအခုသုံးနေကြပြီမထုံးနေနေအောင်မရှိတော့เนาะဟိုအတူတူပဲဟိုစေးပညာမှာဆိုရင်ဘာသုံးလဲကျွန်တော်တို့ရဲ့ဒီ x-ray ကိုကြည့်ပြီးတော့ဒီလူကကင်ဆာဖြစ်လားကင်ဆာဟုတ်လားမဟုတ်လားအဲ့လိုမျိုးခံမှန်းတဲ့နေရာတွေမှာသုံးတယ်ခုနကျွန်တော်လေချောင်းမှာဆိုရင်ဒီလေရင်ကနောက်ကျလားမနောက်ကျလားမှာသုံးတယ်ဟောကိုနေပဲမှာညီတို့ညီမတို့သွားခြင်းနဲ့နေပဲဘယ်ဖြစ်ဖြစ်ဘယ်ဟိုပဲတော်တော်ဒီကောင်းအောင်ဒီသဘောတရားယူသွားပြီးတော့တုံးလို့ရတယ်တော့ပါမယ်နော်ပြီးရင်နောက်နေ့မှာကျွန်တော်တို့ပြောချင်တာအခြေခံသင်္ချာသဘောတရားလေးပြောမယ်အထူးသဖြင့် function တို့ derived states တို့ matrix တို့အဲ့သဘောလေးပြောမယ်ပြီးရင် python နဲ့ပတ်သက်ပြီးတော့ week 2တွေမှာပြောမယ်ပြီးရင်ခုန linear regression ကိုတကယ်လက်တွေ့ချက်ဟိုကုန်တင်မဟုတ်ပဲနဲ့တွက်ချက်တာလေးတွေကနေကျွန်တော်စပြီးတော့တစ်ချက်ဟိုပါဖြစ်ကြည့်မယ်နော်လက်နဲ့တွက်ကြည့်မယ်အရိုးချင်းတို့ခုန data ခုနဟိုကျွန်တော်တို့6000ကျော်ရှိတဲ့ data မဟုတ်ပဲနဲ့ခုနဟို data 6ခုလောက်ရှိတဲ့ data လေးလေလူ6ယောက်စာလောက်လေကိုဆိုရင်လက်နဲ့တွက်လို့ရတယ်ဟုတ်ပါဘူးနော်ပြီးရင်တကယ် learning လုပ်တယ်ဆိုတဲ့အဆင့်ကခုန data ပြတယ် data တွေကိုကြည့်ပြီးတော့ကျွန်တော် model က learning လုပ်တယ်ဆိုပြီးပြောတယ်ဟုတ် အဲ့တော့အဲ့ဒီဟာတကယ်ကြရင်သင်ချာသဘောတရားနဲ့လုပ်နေအဲ့ဒါဒီ optimization algorithm တုံးတာ linear regression မှာအကောင်တုံးမယ်ပြီးရင်တခြားလုံးဝ technical ပိုင်းနည်းပညာပိုင်းနဲ့သက်ဆိုင်တဲ့ဒီဟာလေးတွေတွားမယ်နော်ပြီးရင် project အနေနဲ့အိမ်ဈေးနှုန်းခန့်မှန်းတဲ့ဟာတကယ်ကျွန်တော် internet ပေါ်မှာရှိရဲဟို data လေးတစ်ခုယူမယ်အိမ်ဈေးနှုန်းခန့်မှန်းတဲ့ဟာလေးတစ်ခုလုပ်မယ်ကျွန်တော်နိုင်ငံအိမ်ဈေးနှုန်းတော့မဟုတ်ဘူးအထူးဖြင့် internet မှာရှိရဲ data တွေများတာကြောင့် Boston ဆိုပြီးတော့ America US က Boston မြို့ရဲ့အိမ်ဈေးနှုန်းခန့်မှန်းတဲ့ဟာလေးတစ်ခုတွားမယ်နော်ပြီးအဲ့ဒီဟာကြီးတွားရင်းနဲ့လည်းကျွန်တော်ကဟိုစသချင်းဆိုသဘောတရားအသစ်တွေပေါ်လာလိမ့်မယ်ခုနဟို data analysis တို့ပြီးရင်ဒီလိုမျိုးဟိုပုံဆွဲတဲ့ဟာတွေလေမဖြစ်မနေလိုအပ်တဲ့ကောင်လေးအဲ့ကောင်လေးအကြောင်းလေကျွန်တော်တို့ဟိုဒီဟာလေးလုပ်ရင်းနဲ့ပြောမယ်နော်ပြီးလို့ရှိရင် model ကို model ကခုနကကျွန်တော်ပြောလိုက်တယ် model ကအပြည့်တရားရင်လုံးမမှန်ဘူးဆိုပြီးပြောတယ်အဲ့လိုမှန်တယ်မမှန်ဘူးဆိုတာကိုဘယ်လိုသိလဲနော်အဲ့လိုမျိုးသဘောတရားတွေပါလိမ့်မယ်အဲ့လိုမျိုးကျွန်တော် model evaluation ဆိုပြီးတော့ခေါ်တယ်နော်ကျွန်တော်တစ်ခါကြရင်80% ပဲမှန်တာလည်းဖြစ်နိုင်တယ်90% ထိကောင်းတာလည်း90% တော်တော်ကြီးကောင်းနေပြီ machine learning model ကနော်10ခုမှာတစ်ခုပဲမှားတယ်ကျွန်တော်ရဲ့အဖြေကိုကောင်းမှုမဖြေနိုင်တယ်ပေါ့နော်အဲ့လိုမျိုးဆိုရင်တော်တော်ကြီးကောင်းနေပြီလေဟုတ်တယ်ဟုတ်အဲ့လိုမျိုးတစ်ခါကြရင် model ကအရန်ကိုဟိုခုနပြောလိုမျိုးဟိုအိမ်စင်းနှုံးနဲ့ကျွန်တော်ရဲ့အရန်အမြင်တွေကိုမဆိုင်တဲ့ဟာကြီးကိုအဲ့လိုမျိုးလောက်ထားတယ်ပေါ့ဆိုရင်ဒီ model ကလုံးဝမမှန်နိုင်ဘူး10% လို့3% လို့အဲ့လိုမျိုးဖြစ်နိုင်တယ်နော်အဲ့လိုတွက်တဲ့ဟာကြီးသွားမယ်ပြီးရင်အရန်ကိုဟိုကျွန်တော် machine learning စပြီဆိုရင်အသုံးများအခုကျွန်တော်ပြောတဲ့ဒီ project တွေအကုန်လုံးက machine learning စလာပြီဆိုရင်တကယ်အသုံးများတဲ့ဟိုစစချင်းမှာလေ့လာရတဲ့ဟာကြီး iris flower နော်ဒီတစ်ခေါက်မှာခုနအိမ်ဈေးနှုန်းခန့်မှန်းတာကြတော့ဟို regression ပေါ့နော်ပြောရမယ်ဆိုတော့ကျွန်တော်ပြောတဲ့ဟိုအိမ်ဈေးနှုန်းကဟိုဘယ်လိုပြောမလဲ300ဖြစ်နိုင်တယ်လို့130လည်းဖြစ်နိုင်တယ်120လည်းဖြစ်နိုင်တယ်လို့အဲ့လိုမျိုးလေစက်တိုက်အဲ့လိုမျိုးလေးဖြစ်နိုင်တယ်ဒါပေမဲ့ဒီမှာ iris flower ဟိုဒီပန်းအမျိုးအစားခွဲတာ iris ကပန်း3မျိုးရှိတယ် iris ဆိုတဲ့ဒီပန်းကအမျိုးအစား3မျိုးရှိတယ်အဲ့အမျိုးအစား3မျိုးကိုခွဲရတဲ့ဟာလေခုနကကျွန်တော်ခွေးလားကြောင်လားခွဲတယ်လို့မျိုးလေးသဘောပေါက်ပြီနော်အဲ့လိုမျိုးအဲ့ဒါလေးလောက်သားမယ်ပြီး unsupervised learning မှာဒီ iris flower ကို clustering ခုန iris flower ကိုပဲခုနကကျွန်တော်တို့တွေကဟိုဒီ data ကဒီကောင်ကဘာအမျိုးအစားဖြစ်လဲဆိုတော့ပြောတယ်ဒီ unsupervised learning မှာကြာတော့အဲ့ကောင်ကဘာအမျိုးအစားဖြစ်လဲဆိုတော့မပြောတော့ဘူးကွန်ပျူတာလုံးဝဟိုဖွက်ထားတယ်နော်သူ့ဒီတိုင်းဟောပြလာအဲ့ဒီကိုသွားမယ်ပြီးနောက်ဆုံးအချိန်ရဆိုတော့ဒီ project presentation တိတော့ကျွန်တော်လုံးနိုင်အောင်မဟုတ်ကျွန်တော်လူများလို့လူကနည်းနည်းများတယ်အဲ့ဒါကြောင့်အရင်မလုံးနိုင်အောင်ဆိုရင်တော့မှဒီကောင်တော့ကျွန်တော်အဓိကဘယ်လိုလုံးကောင်းမလဲတော့မစဉ်းစားဘူးပြီးနောက်ဆုံးမဟုတ်ဘူးဆိုရင်တော့မှပဲဟိုpresentation တိမဟုတ်ဘူးဆိုရင်တော့မှာပဲကိုကလုတ်ပြီးတော့ဟိုအဲ့လို3ယောက်လောက်ကျွန်တော် group ဖွဲ့ပေးမယ်ဟောအဓိကကျွန်တော်ဟိုအဲ့လို scale ရလေလိုအပ်တယ်တခြားနောက်ပိုင်းညီတို့ညီမတို့သိနိုင်မယ်နောက်ပိုင်းတကယ်လို့ဖြည်းဖြည်းနဲ့ကိုကဟိုတက္ကသိုလ်တွေရောက်လာပြီးဒါအလုပ်ကိုင်းတွေဝင်လာပြီဆိုရှင်အဲ့တော့ group နဲ့လုတ်တာအရင်ရေးကြည့်ရအောင်ဟိုအတူတူလုတ်ပြီးတော့ project တွေကိုကျွန်တော်တို့ဟို presentation လုပ်ဒီအတန်းမှာ presentation လုပ်တာဖြစ်ဒါမှမဟုတ်ရှင်ကိုပါကို presentation video ရိုက်ပြီးတော့ပဲဖြစ်ဖြစ်ကျွန်တော်တို့ share တာပဲဖြစ်ဖြစ်အဲ့လိုမျိုးလေးကျွန်တော်တို့လုပ်ဖို့ဟာဖြစ်တယ်နော်အဲ့တော့ဒီနေ့တော့ဘာအကြောင်းအရာကြံလဲဆိုတော့ဒီနေ့တော့အဲ့လိုမျိုးတော့မကြံတော့ဟုတ်နည်းနည်းတော့အခုထိတော့ဟိုမရေရမသေးကြလေးများလိမ့်မယ်ဒါစသချင်းတော့ဖြစ်ကိုဖြစ်တယ်ကျွန်တော်ဆိုရင်ကျွန်တော်တို့ကဆိုရင်ပြောပြရသူမရှိတော့လေခေါင်းထဲမှာပြီးတော့အားရလုံးဝအဆင်မပြေဘူးလုံးဝအချိန်ကြာကြီးဒီမှာဒီသဘောတရားမှာလေပတ်နေခုနမရှင်းသားနေနဲ့ AI နဲ့ကဘာကွာတာပါလိမ့်ဆိုတာနဲ့ကျွန်တော်ခေါင်းထဲမှာမပြီးတော့အမြဲတမ်းစဉ်းစားနေနော် okay အခုကျွန်တော်တို့ဒီနေ့တော့ဒီလောက်ပဲလုပ်မယ်ကျွန်တော်မေးစရာတွေပါရှိရဆိုလို့ရှိရင်ကျွန်တော်မေးဒါကျွန်တော်မေးကိုမှတ်ထားပါတော့ဒီမေးကိုဒါရိုက်လမ်းပြီးတော့ဟိုဖြစ်လို့ရတယ်နော်ပြီးရင်ဒီဗီဒီယိုကျွန်တော် YouTube မှာတင်ပါဆိုတော့ YouTube မှာလည်း comment section မှာပေးရင်တော့သူများတွေပါသိရတာပေါ့နော်ကိုဘာလို့လဲဆိုကိုမေးချင်တဲ့မေးကသူများတွေစဉ်းစားရနေလဲတူနေနိုင်တယ်ဟုတ်တယ်မလားအဲ့တော့သူများတွေလည်းမြင်နိုင်တော့အဲ့လိုမျိုးဟိုပြောနိုင်တယ်ဒါပေမဲ့ဟိုတချို့လုံးဝကိုပဲသိချင်တာအဲ့လိုမျိုးဖြစ်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီတိုင်းတယောက်တည်းဖြစ်လို့ရနော်အဲ့တော့အားလုံးပဲဟိုအရင်အဲ့လိုမျိုးစိတ်ထဲမှာဟိုအရင်တော့ခက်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 ကြီးမတွေးရနဲ့ပေါ့ပါပါလေးလိုက်ပြီးတော့ကျွန်တော်တို့ဟိုကိုညီကိုမောင်နှမတွေလိုမျိုးဟိုဆက်ပြီးတော့လောက်ကြမယ်ပေါ့နော်။ Okay အဲ့တော့ဟိုကျွန်တော်စာအုပ်တွေပါလေ share ခြင်းတယ်။ဘာလို့လဲဒီ အတန်းပြီးသွားလို့ရှိရင်ကျွန်တော်လှုပ်စေခြင်းတဲ့အတိုင်းခုနလိုမျိုးစာအုပ်တွေပါတွေကိုဖတ်လို့ရှိရင်တော့အဓိကအနည်းဆုံးနားလည်နိုင်လိမ့်မယ်အခုကျွန်တော်ကဟိုအခြေခံလောက်ပဲပြောရဆိုလို့ရှိရင်ခုနပြော reinforcement learning တို့ပြီးလို့ရှိရင် deep learning တို့ပါတွေလေကျွန်တော်ဒီအတန်းမှာအလောက်ကြီးပြောရမှာမဟုတ်ဘူးဟုတ်တယ် deep learning ခုနပြော GPT model တို့ပါတွေဘာတွေဆိုလို့ရှိရင်နော်အဲ့လိုမျိုးဆိုရင်စာအုပ်တွေထဲမှာဖတ်လို့ရတယ်နော်စာအုပ်တွေပါတွေဖတ်မယ်ကိုယ့်ဘာကိုဒီအတန်းမလုပ်ပဲစာအုပ်တွေဖတ်မယ်ဆိုရင်လုံးဝနားလည်မှာမဟုတ်ဘူးတော်တော်ကြီးကိုခက်လိမ့်မယ်ဒါပေမဲ့ဒီအတန်းဟိုဟာဖြစ်ပြီးဆိုရင်စာအုပ်ဖတ်လို့ရရဆိုတော့ပြီးတော့ဒီအတန်းမှာကျွန်တော်ဟိုကိုးကားမဲ့စာအုပ်တွေလည်းရှိရယ်အစာအုပ်တွေဆိုတာလည်းတကယ်ကြရင်နိုင်ငံသားမှာဝယ်လို့ရှိရင်အရန်စီကြီးအစာအုပ်တွေလည်းကျွန်တော်ဟို share မယ်ပေါ့နော်အဲ့လိုလုပ်ဖို့တော့ကျွန်တော်ဟို Telegram group လေးတစ်ခုဖွင့်ထားတယ်အခုဟို Telegram group လေးကိုကျွန်တော်ဒီမှာကူပေးရဲ့ညီမလေးတယောက်ရှိကျွန်တော်ဘယ်ဝန်ကပဲ video တင်မိနေရဲ့ညီမလေးတယောက်ရှိတတာတစ်ချက် Telegram group လေး share ပေးလို့ရမလားမသိဘူးချက်မှာဟုတ်အခုအဲ့တော့ဟိုအတန်းအခုပဲတစ်ချက်လောက်ဟိုဝင်လိုက်တာကောင်းမယ်ထင်တယ်ကျွန်တော်မသေးကြတော့ဒီအတန်းပိတ်ပြီးွားပြီဆိုလို့ရှိရင်သူကဝင်လို့ရကြမှာရတော့မှာဒီချက်ကလေအဲ့တော့မို့ညင်နေဆိုလို့ရှိရင်နော်ဟိုခဏလေးတပုတ်ရိုက်ပြီးတော့ပဲဖြစ်ဖြစ်သိမ်းတာပဲဖြစ်ဖြစ်တစ်ချက်ဟိုဖြစ်လိုက်နော်ပို့လိုက်ပြီလားတတာဒီမှာလေးဟုတ်ပို့လိုက်ပြီဟောပို့လိုက်ပြီဟုတ်အားလုံးမတွေ့ကြလားမသိအဲ့ link လေးကိုတစ်ချက် copy လေးလုပ်ထားလိုက်နော်ပြီးမှဝင်လာဖြစ်ဖြစ်တစ်ချက်ဝင်မျိုးအမှကျွန်တော်တို့ဟိုဖြစ်မယ်ပေါ့နော် okay အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ကလည်းကြိုပြီးမြစ်တာရခံတာပါနော်အခုဒီ machine learning အတန်းတွေကအတန်းဆိုတာဘယ်လိုပြောမလဲရိုးရှင်းမလို့ねကျွန်တော်အတွက်လည်းနည်းနည်းရှုပ်ဘယ်လိုပြောမလဲရှင်းပြရတဲ့ဟာနဲ့ပတ်သက်ပြီးတော့တချို့အသုံးလုံးတွေဆိုမြန်မာလိုရှင်းပြရတာလည်းတော်တော်ကြီးကိုခက်တယ်အဲ့တော့အဲ့တော့ကျွန်တော်ရှင်းပြရတယ်မှာလုံးဝမရှင်းတာရှိလို့ရှင်တော့ဘယ်လိုပဲဖြစ်ကျွန်တော်ပြန်ပြီးတော့မေးလို့ရတော့လေဟိုအသုံးလုံးတွေပါရပတ်သက်ပြီးတော့နော်အခုလူကများဒီအတန်းနဲ့မှာတော့မေးလို့ရမှာမဟုတ်တော့ဘူးเนาะအဲ့တော့အချိန်မျိုးကျွန်တော်ကိုဆက်သွယ်ပြီးတော့မေးညံလို့ရပါတယ်လို့ဟုတ်အဲ့တော့ဘာကြံသေးပါလဲပြောဖို့ Okay okay ဘာမှတော့ကျွန်တော်မကြံတော့ကျွန်တော်တို့ဟိုဘယ်အုံးပေါ့เนาะဘယ်အုံးကိုလဲလုံးဝဟိုကိုယ့်ရဲ့ပတ်ဝန်းကျင်ကိုလည်းတစ်ချက်အဲ့လိုမျိုးလေး share ပေးကြပါလို့เนาะဘာလို့လဲဆိုရင်ကျွန်တော်တို့ဟိုအကျိုးမြတ်မရှိဘူးဟိုလောက်တာပါတော့အဓိကအကျိုးမြတ်မရှိဘူးတော့မဟုတ်ပါဘူးကျွန်တော်ကတော့ပျော်တယ်ကျွန်တော်စိတ်ကတော့ပျော်တယ်အခုလိုမျိုးဟို share ပေးလို့ရနေရောကျွန်တော်စိတ်ကပျော်တော့အဲ့ဒါလည်းကျွန်တော်ဒါဘယ်လိုဖြစ်အကျိုးမြတ်ဆိုပြီးတော့ပြောလို့ရတယ်လीဟုတ်တယ်မလားအဲ့တော့ဒါပေမဲ့လည်းဟိုညီရောညီမတို့အနေနဲ့ကကြတော့ဟိုဒီအောင် share ခြင်းအဖြစ်ကျွန်တော်တို့အတွက်ကောင်းတာလည်းဖြစ်နိုင်တယ်ဆိုပေမဲ့လည်းတခြားသူကိုပတ်ဝန်းကျင်အတူတွေကိုလည်းဒီလိုမျိုးပညာရက်တွေကိုအခမဲ့လေ့လာနိုင်တာပေါ့နော်အဲ့တို့တို့လည်းကောင်းတာပေါ့ကိုကဘလို့ဖြစ်ကုသိုလ်ယူတဲ့သဘောမျိုးပေါ့ဟိုပြန်ပြီးတော့ share ခြင်းအဖြစ်နော်ဟိုပြီးရင်နောက်တစ်ခုကကြတော့ညီတို့ညီမတို့နောက်မှနော်ကိုလေ့လာတဲ့ကိုသိရတဲ့ပညာရက်တစ်ခုခုကိုကျွန်တော်တို့ဘယ်ဝင်နဲ့အတူတူ share ခြင်းတာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်အဲ့လိုမျိုးလုပ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ကဟို welcome ပါလို့အဲ့လိုမျိုးပြောချင်တယ်နော်အခုဒီမှာခုနအခုပြောရရင်မှာ data ဆိုရဲညီမလေးဆိုရဲအဲ့လိုဝိုင်းပြီးတော့ဘယ်မှာဝင်ကူပြီးတော့အဲ့လိုမျိုးဗီဒီယိုလေးလည်းလုပ်ပေးရအဲ့လိုမျိုးလေးလည်းရှိဒါတော့ဟိုပါနောက်မှာအတန်းပြီးတော့ပါနော်โอเคပါပဲဟုတ်တခြားပြောဖို့အခုအချိန်တစ်ချက်ကြည့်အောင်အချိန်ကโอเคအချိန်ကပြည့်သွားပြီပဲโอเคအဲ့တော့ဒီနေ့တော့ဒီလောက်ပါပဲကျွန်တော်တို့အားလုံးနောက်အပတ်တနင်္လာနေ့မှာအဆင်ပြေဆိုရင်တော့ဒီလူတိုင်းပြန်ဆုံကျင်တာပေါ့နော်ကြားမှာထွက်သွားတာမဟုတ်ပဲねဘာလို့လဲဆိုရင်ဟိုအခုဒီလူကိုကျွန်တော်ကရွေးရတာဆိုရင်မရနိုင်တဲ့သူတွေလည်းအများကြီးရောကျွန်တော်ဒီအတန်းလုပ်ပြီးတော့တစ်ရက်ကျော်လောက်အတွင်းမှာပဲလူကအရင်များပြီးတော့ကျွန်တော်ကပိတ်ချလိုက်တာဆိုတော့အခုတော့မှပဲဒီမှာလူ80လောက်ဟိုကျွန်တော်ကဟိုလောက်ထားတာ50ကျော်ပဲအခုလာရတွေ့လားဘယ်လိုပဲဖြစ်ဖြစ်အပြစ်တော့မမြင်ပါဘူးကျွန်တော်အခြေအနေအမျိုးမျိုးဖြစ်နိုင်တာဟုတ်နော်ဒါမဲ့လည်းဘယ်လိုပဲဖြစ်ကိုကအတန်းထွက်ချင်တာပဲဖြစ်ဖြစ်ဒါမှမဟုတ်အတန်းပြတ်ချင်တာပဲဖြစ်ဖြစ်ရှိရဆိုရင်တော့ကျွန်တော်မေးရနေပြီးကြိုပြီးတော့ပြောရတာတော့ပို့ပြီးတော့ကောင်းတာပေါ့နော်โอเคအဲ့တော့အခုဒီ54ယောက်လုံးပေါ့နော်ကျွန်တော်အပါဝင် Telegram group ထဲမှာတော့ တွေ့ကျင်တယ်ပေါ့နော် Okay အဲ့တော့ကျွန်တော်တို့အတူတူပြုံးပြုံးရှင်ရှင်နဲ့ကိုညီကိုမောင်တို့မှအချင်းချင်းစာအတူတူလေးလာတယ်လို့မျိုးကျွန်တော်လည်းအဲ့လိုမျိုးလုံးဝဆရာအနေနဲ့မဟုတ်ဘဲနဲ့ကိုအကိုတယောက်လိုမျိုးအဲ့လိုမျိုးသဘောထားပြီးတော့ကျွန်တော်အတူတူလေးလာကြမယ်ပေါ့နော် Okay အဲ့တော့ကျေးဇူးအများကြီးတင်ပါတယ်ဒီနေ့ Okay ဆရာကျေးဇူးအများကြီးတင်ပါတယ် ကျေးဇူးတင်ပါတယ်ဆရာ Okay ပြောပါခင်ဗျာဟုတ် Telegram လေးရနေ expire ဖြစ်သွားလို့ဆရာ Telegram လေးရ expire ဖြစ်လာအဲ့ဒါဆိုရင်ဟုတ်တဒါတစ်ချက်ပြန်ပြီးတော့အကိုလေးရနေပို့လိုက်တာပို့ပြီးစင်ပြေမှာမသိဘူးဟုတ်တယ် Gmail ရနေပို့လိုက်တာပို့ပါမယ်ဆရာဟုတ်လားခဏလေးနော်ကျွန်တော်ကြည့်လိုက်မယ်ခဏလေးပဲစောင့်နော် Telegram အရင်မတော့ Okay ဒီမှာဟို42ယောက်တော့ဝင်တော့ expire ဖြစ်သွားလားဟုတ်လား 42ယောက်တော့ရှိနေပြီရော ဟာတခြားlink ပြန်ပို့ကြည့်ကြည့်ဟုတ်ဒါတော့ကျွန်တော်ပုံတော့ကို link ရှာမတွေ့တော့ မရဟိုရပြီရဲ့သူတွေကထွက်သွားရင်ရပြီနော်ရပြီရဲ့သူတွေကထွက်သွားရင်ရပါပြီကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ကျွန်တော်ရပါပြီဆရာကျေးဇူးပါဟုတ်ရပါမယ်မရသေးတဲ့သူတွေကခဏလေးနေကြရဖြစ်ဖြစ်နော်ဟုတ်ဆရာကျွန်တော်ထွက်ပြီနော်ဆရာဟုတ်ကဲ့ပါကျေးဇူးများကြီးတင်ပါတယ်ဟုတ်ဆရာ Okay, would Janet do ya? May I be along ya? Now you oh, sound ya. Sound ya. Oh, the down to that poem now, to no poem. Yamata